တဝမိတ်ဆွေများကိုဆရာတော်ဖျားမှာဂုံပြုမှတ်တမ်းလွာပြန်လည်ချင်းမိမဲ့အစီအစဉ်ဖြစ်ပါသဖြင့်ခွင့်ပြုပေးပါယံခြေတော်ဆုံးခွန်လို၍ယူတည်လေးမြတ်စွာလျှောက်ထားပါလေဖျားယခုတရားပွဲကြီးမှာနေရာထိုင်ခင်းနေတဲ့ဤစပူသီရိဗိမ္မာန်တော်ကြီးမှာစင်ရင်ကျင်းပါခွင့်ပြုလုပ်ခွင့်ပေးပါတော်ဘုံမူဆုံးမထုံးနဲ့သာသနာ့ရေးဝန်ကြီးဌာနမှဝန်ထမ်းများအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါကြောင်းမှတ်တမ်းတင်ကိုပြုအပ်ပါတယ်သူပါ၍ဆရာတော်ဖျားမှဂုံပြုမှတ်တမ်းလွာပြန်လည်ချင်းမိမည်ဖြစ်ပါသဖြင့်ကြွရောက်၍ဂုံပြုမှတ်တမ်းလွာကိုလက်ခံရယူပေးပါယံရူတည်လင်းမြတ်ထွာလျှောက်ထားပါတယ်ခင်ဗျာသာဓုသာအတ္တမိုင်းဆိုင်ရာ sound system ဘိုင်းတွင်အထူးကောင်းမွန်စေရန်နှင့်တရားမှတ်တမ်းများကိုရိုက်ကူးထူထမ်းပေးပါတော့ကိုရဲ new moon audio video and အဖွဲ့သားများကိုလည်းအထူးပင်ကျေးဇူးတင်ရှိကြောင်းမှတ်တမ်းတင်ကုန်ပြပါတယ်။ထို့ပါ၍ဆရာတော်ဖျားမှဂုံပြုမှတ်တမ်းလွာပြန်လည်ချင်းမြင်မှာဖြစ်တဲ့တွေ့ကြွရောက်ပြီးတော့ဂုံပြုမှတ်တမ်းလွာရောက်ပေးပါရန်လေးမျက်စွာဖန်ကြားပါရခင်ဗျာ။ဆက်လက်၍ဤတရားပွဲကြီးစီကားတတ်မြဲစွာဆင်ရင်ကျပါလူပြုလုပ်နိုင်ရန်အတွက်အဖက်ဖက်မှလူသေးသေးမရှိအောင်အထူးပင်ကူညီပေးခဲ့သောဓမ္မမိတ်ဆွေကြီးဥအောင်မိုးနှင့်ဒေါ်သန်းသန်းလူမိသားစုကိုဂုံပြုမှတ်တမ်းလာပြန်လဲပြီးတော့ချီးမြှင့်ပေးမှဖြစ်တဲ့တွေ့ကြွရောက်ပြီးတော့ဂုံပြုမှတ်တမ်းလာလက်ခံပေးပါရန်လေးစားစွာဖန်ကြားပါရခင်ဗျာဂုံပြုမှတ်တမ်းလွာချင်းမြင့်တဲ့အစီအစဉ်ပြီးဆုံးပြီဖြစ်ပါလိမ့်ဖြစ်ဓမ္မသဘင်ကိုအစီအစဉ်တိုင်းဆောင်ရွက်ပြီသာသနာတော်နှစ်2554ခုနှစ်ကောဇာတက္ကရ1382ခုနှစ်ဒေါ်တလင်းလာဇံဒေါ်တလင်းလာပြည့်ကျော်14ရက်ခရစ်တက္ကရ2010ခုနှစ်အောက်တိုဘာလ9ရက်နေ့ညတွင်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနဇံပူတိရိဗိမ္မာန်တော်၌ကျေးဇူးတော်ရှင်တောင်စွန်းဓမ္မတုဒ္ဒဆရာတော်ဘုရားကြီး၏ဥပနိဒ္ဒယအတိုင်းဟောကြားပြတ်တတ်သောဓမ္မနုပတ္တနာတတိပဋ္ဌာန်အလုတ်ဘေးတရားပွဲ၌ဟောကြားအပ်သောနေရေးထက်သေရေးခက်တရားတော်ဘာတရားတော်တဲ့လဲဒီတရားဒေသနာတော်ကိုဟောကြားပြီးတဲ့ဆုံးမှာဒီနေ့ဓမ္မဒါနမတ္တိလူရှင်များဖြစ်ကြတဲ့ဥဆန်ဆိုင်ဒေါ်တန်းရွှေတမီးနန်းမြင့်ထေကြောင်မဲမျိုးမှတသိန်းကျပ်ကွယ်လွန်သူဥယုအားရည်စူး၍သွမ်းပရိသာပင်9000ကျပ်ဒေါ်အေးသိန်းမတ်ခိုင်2000ကျပ်ဥခင်မောင်လာနှင့်မတန်တန်ဆိုးမိသားစု1000ကျပ်ဥမြထွေအားရည်စူး၍ဥတိုးနိုင်ဒေါ်နီလာအောင်မိသားစု2000ကျပ်ကမာယွမြို့နယ်အနောက်အောင်မြေသားစီဥတန်းမြင့်ဒေါ်မြင့်ကြီးမိသားစု3000ကျပ်ကွယ်လွန်သူမိဘနှစ်ပါးအားရည်စူး၍မောင်လှထေမတ်ထေကြီးဒေါ်ငိမ့်ငိမ့်အေးမောင်နှမတစုအလှတော်ငွေ3000ကျပ်ဥညိုဦးဒေါ်ဆန်းဆန်းမိသားစုမြောက်ဥက္ကလာအလှတော်ငွေ3000ကျပ်ကိုမောင်ထွန်းမတ်နွယ်နွယ်အေး85အေးတိန်ကြီးစေ2000ကျပ်ကွယ်လွန်သူဦးအေးဖေဒေါ်ငွေတင်
ဥကျော်ခဒေါ်စိန်မုံရည်စူး၍ဥကြမြိုင်ဒေါ်ရှုကြည်မိသားစုတထောင်ကျအတိတိလှူဒန်းထားတဲ့ဒါနကောင်းမှုများနဲ့တကွအလှူခံဌာနမှာလာရောက်ပြီးတော့တရားတော်မှန်ရည်မှန်လှူဒန်းပူဇော်ကြတဲ့ဒါနကောင်းမှုသောက်တည်ရတဲ့သီလကောင်းမှုဓမ္မသဘင်ဖြစ်မြောက်လေအောင်အဖက်ဖက်မှဝိုင်းဝန်းဆောင်ရွက်ကြရတဲ့ဝေယဝိသကောင်းမှုညစဉ်ညတိုင်းနာကြပွားများကြရတဲ့ဘာဝနာကောင်းမှုအစုစုကိုဒီတရားပွဲအပြီးမှရည်စက်သွန်းချအမျှပေးဝေပါမယ်။တရားဒေသနာမဟောချသေးမနာချသေးခင်တရားပိုင်ရှင်ဖြစ်တော်မူသောအစိမ့်တရားသုံးလောကထွထသဗ္ဗညုမြတ်စွာဘုရားကိုရှိခိုးကြည်ညိုကြရအောင်။အလုံးသောတရားနာပရိသတ်ပေါင်းတော်ကောင်းတို့လက်အုပ်ချီမိုးပြီးတော့နမောတတ္တသုံးချိန်ဆိုလိုက်ကြနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတော်တထောင်၅၀၀ကိလေသာယံသူတို့မှဝေကွာတော်မူပါပေထသောအရဟတော်တထောင်၅၀၀ကိလေသာယံသူတို့ကိုလေးတန်းညံမဲ့စိန်တန်လျက်ဖြင့်ပယ်ဖြတ်ခုတ်တတ်တော်မူတတ်ပါပေထသောအရဟတော်ပဋိစ္စသမုပ္ပါချာယဟတုမပြတ်လေရာတန္တရာစက်ကြီးကိုကမ္မေခယိညာပစိမ့်ဖြင့်ရွယ်ချင်းမိုးလျက်ချိုးဖြစ်တော်မူတတ်ပါပေထသောအရဟတောစိတ်ွယ်ရာရ၌ပင်မကောင်းမှုကိုပြုတော်မမူတတ်ပါပေထသောအရဟတောဗြဟ္မာနလူသုံးဘုံသူတို့၏ပူဇော်ထုကိုခံယူတော်မူထိုက်ပါပေထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တယံဘူညာဖြင့်ညေရငါတန်တရားမှန်ကိုဝေပန်ပိုင်ချာထင်ရှားပိုင်ပိုင်ကိုရတော်တိုင်းသိမြင်တော်မူတတ်ပါပေထသောတတဘဂဝန်တော်ဣတရိယဓမ္မယတ္တသီရိကာမပယတ္တမိဘုံချောင်းလီနေပြေဆုံးကြောကြားထိုရှင်တော်မြတ်ဗျာအာမေဗျာအာယုံကိုလုံးထုံ၍ကြည်ယုံကိုရောဘုရားတပည့်တော်ဤအမကံဗျာအာယုံကိုလုံးထုံ၍ကြည်ယုံကိုရောတရားဟောတရားနာဖြစ်ကြတဲ့ဘုရားတပည့်တော်တို့ဤနမောကုန်တော်နှလုံးသုံးပါးပြောင်းပြော့မှန်ကိုလျှော့၍ကတော့မြတ်နိုးကိုဝေလီယောကရှိကုန်နိုင်ခြင်းသည်အတုနေညမစဲမြဲမကွာမှန်စွာမသွေဖြစ်ပါစေသာမြတ်စွာဘုရားသုံးလောကထွထာတပ္ပညုမြတ်စွာဘုရားကိုရှိခိုးကြည်ညိုကြပြီးတဲ့နောက်အင်္ဂုတ်တော်ပါဠိတော်မှာလာတဲ့ဖက်ကုဏတုတ်တံကိုနေရည်ထက်သေရည်ခဲလို့အမည်ပေးပြီးတော့ဟောကြားနာကြရအောင်လောကမှာခဲရင်ပါတယ်လို့သတ်မှတ်ထားတဲ့အရေးနှစ်မျိုးရှိတယ်အားလုံးဆိုလိုက်နေရည်သေရည်ခဲရင်သေအရေးနှစ်ပါးရှိလေသည်နေရည်သေးရည်ခဲရင်သေးအရေးနှစ်ပါးရှိလေသည်လူတွေခဲရင်စွာရင်ဆိုင်ကြော်ဖြတ်ရတဲ့အရေးနှစ်ပါးနေရည်နဲ့နေရည်ဆိုတာဥဝဲဆိုလူဘဝတည်းဝင်လာကြတဲ့ကမသေးမချင်းအသက်ရှင်တန်နိုင်ဖို့အတွက်ဇာဖို့ဝတ်ဖို့နေဖို့မိမိစိတ်ဆန္ဒရှိရာလေးတွေလှုပ်ဆောင်နိုင်ဖို့သူများနဲ့တူအဆင့်တန်းမိမိနေထိုင်ဖို့နေမကောင်းတိုင်းမသာဖြစ်ရင်ကုသနိုင်ဖို့လှူခြင်းတန်းခြင်းစိတ်ပေါ်လာရင်လှူနိုင်ဖို့စသည်ဖြင့်ရှင်တန်နေတဲ့ကာလလေးအတွင်းမှာရပ်တည်နိုင်အောင်ယုံကံလှုပ်ရှားရတာသည်နေရည်ပါရည်တဲ့လွယ်သလားခဲရင်သလားခဲရင်တာဗောအခုတရားနာနေတဲ့ဒကာဒကမအားလုံးဆင်းရဲခြင်းတဲ့လူရှိလား
Lurai chanda jinde, nizin em ya chanda au shapwe yongan jare, lurai machanda. No? Era ne ye baluda, kayena. No? Okay, ne ye kayen the lu, de ye jabiano, luedala kayena. De ye sura, de ga nika la data. Longare to ye lauka. Take my idea of going she will yaw lare. To the million a day out. อารมณ์เนี่ยยอกๆละเสกันมาเสียวนปะတော့ตินสายโยคะเลลาเบขันတော့มั้ยลูนาโกบะตะคะเดอติไปไล่ตางาเลลาจายินเตတော့มั้ยลูติတော့ญัตนาเปยไหนอ๋อมล่ะเปยไม่ได้บ่งอีจีลาพี่တော့ลูเสียเลลูชิโกอูชะတော့พ่อนี่กะตู้โกซ้อมมาไปไล่เดกันเตยาโซราลูได้มา ปาลาแก่จ๋าเดเสียวนกดีล้วยดีญะเปียวไปเมลุมิมิมากั้นสิเตยินเสตะမျိုးเนี่ยต่วยไปတော့เปี่ยวกิ้นหน่ายมาเดสิทธิ์ท่านใต้มาจาบาเนี่ยดาตะตายายะอ๋องเปียวไปยะดาเนาะนอกตะคู่ตู้โกอำมันไตณะลงต้วนแทบผู้เปียวปะเดเตยีโซดาหลุไดจုံวะมาเบตุมะโซตะนิมุ่ชะเตช้ายะมาจิเดเบเอ้อดีอี้หา လူတိုင်းကြုံရမှာဖြစ်တဲ့အတွက်တွေးကြောင့်နေလို့ဘာမှအကျိုးမရှိဘူးเนาะကြုံလာရင်ဘယ်လိုရင်ဆိုင်မလဲအဲ့ဒါလေးကိုနှလုံးသွင်းထားရင်အကျိုးရှိတယ်အဲ့တော့ခုတည်းကနှလုံးသွင်းပြီးတော့လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်လှုပ်လေးလအချိန်ဆိုတာကိုယ်အတွက်ပြင်ဆင်ဖို့အများကြီးရတယ်မရဘူးလက်ရလားအုံတိုင်းဆိုသွားတဲ့လူနဲ့ဆိုင်ရင်တော့လေးလလို့ကြိုသိတဲ့လူပါအဲအချိန်ရတယ်เนาะ ဒီတရားနာပရိသတ်ကိုဘုန်းကြီးမေ့ကြည့်မယ်။နောက်လေးလာဆိုရင်ဒီတိုင်းပဲလုံနေကြအလုပ်တွေလုံမှလာတရားလုံတော့မှလား။တရားလုံပါဘူး။ဒါဆိုရင်ဒီပရိသတ်ကအခုတရားမလုံနိုင်သေးဘူးဆိုတာနောက်လေးလာမကအုံးမယ်လေးတွေ့လိုက်တာတွေ့လိုက်တာနော်။လှန်ထန်းလာတာမြင်ရပေမဲ့တရားနှစ်ဆယ်လဲရှည်ခြင်းရှိမှာပါနော်။ ကောင်းလားနော်ဒုက္ခသစ္စာကြရှည်ရတာပေါ့နော်ကဲပြောလို့တာကတော့နေရေးခဲရင်တလို့သေရေးလဲခဲရင်တယ်ဒီနှစ်ခုကိုရှင်ကြည့်ရင်တော့နေရေးတဲ့သေရေးကခက်တယ်ဘာဖြစ်လို့လဲအနေဆင်းရဲရင်တဘဝတဘဝပဲနော်ဒီတဘဝတဲ့ပုံမဆင်းရဲဘူးနော်အသေးဆင်းရဲရင် တတန္တရာဒုက္ခမမြအောင်လည်းမြားလားတကြောင်ဆိုလိုက်နေရေးထက်တံနေရေးထက်တံသေရေဟံလွန်စွာခလတိနေရေးထက်တံသေရေဟံလွန်စွာခလတိနေရေးထက်ပါကခက်အနေဆင်းရဲရင်တဘဝ အသေးဆင်းရဲရင်တတန္တရာဆိုတော့တေရေးကပိုခက်တာနော်ခက်တဲ့အကြောင်းလေးဘုန်းကြီးပြောပြမယ်လူတွေရဲ့စိတ်မှာနေစဉ်နဲ့အမြမိသားစုအာယုံမရှိဘူးလားရှိပါရဲ့ဗျာမိဘညီကိုမောင်နှမဆွေမျိုးအပေါင်းအသင်းမိတ်ဆွေသားသမီးမြင်းမြင်းဆိုတဲ့အတိုင်းဝိုင်းနဲ့တသက်လုံးကျင်လည်လာကြတာအဲ့ဒီအတိုင်းဝိုင်းပေါ်မှာခင်တွယ်တယ်ဆိုတဲ့စိတ်ရှိတယ်မရှိဘူးလားရှိတယ် ဒီအတိုင်းဝိုင်းပေါ်မှာခင်တွယ်နေတဲ့စိတ်ကတသက်လုံးတွယ်တာခဲ့တာဆိုတော့တကယ်သေးကဏီရောက်တဲ့ချိန်မှာပြုတ်ထားတဲ့ကုသိုလ်ရဲ့အဲ့ဒီအတိုင်းဝိုင်းရဲ့ဘယ်ဟာကိုသတိရအတိုင်းဝိုင်းပဲသတိရတာများတယ်နော်ဒိုင်းကနေဆိုရင်အတိုင်းဝိုင်းစီပဲစိတ်ကရောက်သွားတာနော်ဒါပေမဲ့အဲ့ဒီရောက်သွားတော့ဘာဖြစ်လဲ ยรณาชวยงวยแลเมวุฒุสุสุတွင်ပြင်လွန်ချက်ခင်သည်လင်နေမယသာနှင့်သမီးအတိတိကိုတက်ကြီးငဲ့ထွေဆွဲလန်းသေးသောမသွေမှန်စွာတက်ရရ၌ပြိဋ္ဌာပြိဋ္ဌိဖြစ်ပြီမလွဲတဲ့ဆွဲပြီးသေးရင်ပိဋ္ဌာဆွဲပြီးသေးရင်ပါတဲ့တချို့များလေသာသမီးတွေနေတာကရန်ကုန်မိဘတွေနေတာကတောနယ်မှာ အဝေးကြီးနေကြတယ်ဒါပေမဲ့မိဘတိုင်းဟာသာသမီတွေကိုစိတ်မချဘူးတရိယာနော်
မိဘဟိုမှာကျမ်းမာရေးမကောင်းဖြစ်ပြီးတော့ပြုံးငနဲ့ဆိုသေသွားအောင်သေသွားတဲ့ခါကျတော့ဟိုမှာသေသွားတာဒီကသားသမီးကမသိဘူးဒါပေမဲ့သေတဲ့အချိန်မှာပဲဖတ်ခနဲ့ဆိုအဖေအရက်ရောင်တွေးလိုက်တယ်လို့လို့အမေအရက်ရောင်တွေးလိုက်တယ်လို့လို့ဟဲအမေတွေးလိုက်တယ်လို့လို့အဖေတွေးလိုက်တယ်လို့လို့ဘာမှန်းဖြစ်ပါတလဲဖုံးဆက်ကြည့်လိုက်တော့ဟိုမှာမရှိတော့ဘေကန်ဒီမှာအဝင်းနေတဲ့သားသမီးကိုစိတ်ကစွဲတော့ဖတ်ခနဲ့လဲသေအဲ့ဒီသားသမီးအနားမှာဘာဖြစ်သွားတာပိတ္တာဖြစ်သွားတာเนาะအဲ့လိုစွဲပြီးတော့သေတာကိုစာကားတော့လောဘနဲ့သေတယ်တဲ့ဘာနဲ့သေတာဆိုလိုက်လောဘနဲ့သေပိတ္တာပြေရောက်လေများသီတာလောဘနဲ့သေပိတ္တာပြေရောက်လေများသီတာလောဘနဲ့သေတော့ဘယ်ရောက်ပိတ္တာပြေရောက်တတ်တယ်တချို့သေမဲ့လူနာများသာသမီမစုံလို့မသေးသေးပဲအောင့်ထားတာတွေရှိတယ်နော်သာသမီတွေမစုံသေးတော့ဟိုလူမေးလိုက်ဒီလူမေးလိုက်ဟဲ့မရောက်သေးဘူးလားဖုံးဆက်ထားတယ်ရောက်တော့မှာပါမသေးသေးဘူးအောင့်ထားတာနော်ပုထုဇဉ်ပုထုဇဉ်ဘလောက်ဆိုးလဲဆိုတာသေမဲ့သက်တောင်အောင့်ထားတာမသေးဘူးအဲ့ဒါဟိုလူမေးဒီလူမေးနဲ့နောက်မမေးနိုင်တော့လဲဒီတိုင်းပဲညင်နေတယ်အသက်မထွက်ဘူးဟိုကနေပြီးတော့စိုက်ရောက်လာတဲ့အချိန်ကြတော့ဘေကလူကပြောပြတဲ့အမေသားကြီးရောက်ပြီဆိုရင်အဲ့ချိန်ကျတော့ဟင်းဆိုအသက်ပါပါတော့ကဲဘာဆွဲတာလဲသားသမီးဆွဲတာမရှိဘူးလားရှိလားရှိပါရဲ့ဗျာအဲ့ဆွဲသေးတယ်ဆိုတာလောဘနဲ့သေးတာသားသမီးဆွဲတာရှိတယ်လို့ပစ္စည်းဆွဲတာလည်းတခါတုန်းကတက္ကမကြီးတယောက်ဆုံးနေတဲ့ဆုံးတော့သားသမီးတွေကခုနှစ်ရက်လဲလဲပြီးရောမိခံတက်တာဖွင့်အထက်ကရွှေငွေတွေကျောက်တန်ပရမညာတွေခွဲကြမယ်ပစ္စည်းဥစ္စာလည်းပြည့်စုံချမ်းသာတာကိုတော်တော်လေးလည်းရှိတယ်အဲ့တော့တောင်းကိုတင်ထားပြီးတော့ခုနှစ်ရက်ပြည့်မှာဖွင့်ဖွင့်လဲဖွင့်လိုက်ရောထိုးထိုးဆန်းဆန်းမိခန့်တက်တာတွေကရွှေချောင်းတွေမှာမြော့ကြီးတစ်ကောင်ပတ်ထားတယ်တဲ့စဉ်းစားကြည့်စမ်းဒီမြော့မိခန့်တက်တာတွေဘယ်လိုလုပ်ဝင်မလဲဝင်လို့မရဘူးเนาะဒါဥပပပဋိတန်တွေလို့ခေါ်တယ်ဘွားကနေသွားဖြစ်ရတာဒီထဲကရှိတဲ့ပစ္စည်းစွဲတော့အဲ့ဒီမှာသွားပတ်နေတော့သားသမီးတွေကအမွေခွဲခံပြီးတော့အဲဒီမြော့ကြီးကရှောက်တာဆိုပြီးတော့တော့နဲ့ကတော့ပြီးတော့မိဖို့တဲ့သွားပြစ်ချပြီးရောဘသူခံရတာစွဲတဲ့လူခံရတာเนาะနောက်မှအဲ့ဒီအကြောင်းကိုထူးဆန်းလို့ဆိုပြီးတော့ဆရာတော်တွေလျှောက်ပြတော့အဲ့ဒါမင်းတို့အမေဖြစ်နိုင်တယ်ကွာဆိုတော့ဟာသွားပါပြီတဲ့အမေမိနေချို့တာเนาะတဲ့ကိုကစွဲရင်ဘသူခံရမှာသေကန်ဒီမစွဲဘဲသေဖို့ကခက်တာเนาะသေရေးခက်တယ်ဆိုတာအဲ့ဒါပြောတာเนาะမစွဲပဲသေဖို့ခက်တာလူမပြောနဲ့ဘုန်းကြီးလည်းစွဲတာပဲဘုန်းကြီးတစ်ပါးကပြောတဲ့မင်းတို့ငါသေးရင်အပေါ်မော့ကြည့်တဲ့အပေါ်မော့ကြည့်ဆိုတော့ဘယ်ဟိုတက်မှာနတ်ပြည်ပေါ့နော်နတ်ပြည်တက်မယ်အပေါ်မော့ကြည့်ပေါ့အဲ့တော့လူတွေကသေပြီးတော့အပေါ်မော့ကြည့်တယ်ဘာမှမတွေ့ဘူးခုနှစ်ရက်လည်းတယ်မတွေ့ဘူးတလပြည့်တယ်မတွေ့ဘူး၆လပြည့်ကြတော့အေးတို့ဘုန်းကြီးကသေရင်အပေါ်မော့ကြည့်လို့ပြောတယ်တို့ကြည့်အောင်ဆိုအပေါ်မဲ့ကြည့်တော့အပေါ်ကနေပြီးတော့တောက်တဲ့တဲ့။အော်ပြရတယ်နော်။ကြောင်စွဲတာကိုနော်။စွဲတဲ့လူခံရမယ်။ဘသူခံရမှာ။စွဲတဲ့လူခံရမယ်။တက်80အဖိုးဖွားနှစ်ယောက်ဆုံးသွားတာ။မြီးမလေးနဲ့တူနေတဲ့မြီးကလေးကိုသူကစွဲနေတာ။အဲ့ဒီမြီးလေးနဲ့ပဲအမြဲတူနေမြီးကလေးကလည်းလိမ္မာရေးချရှိတော့သေတာကအရင်အဖိုးကြီးကသေတယ်။အဖိုးကြီးသေပြီးတော့အဖွားသွားပြောပြတယ်အဖွားအဖွားအဖိုးသေးသွားပြီဆိုရင်ဆိုအဖွားကြီးပါသွားရော9မိနစ်ပဲกว่าတယ်เนาะအဖိုးဘွားနှစ်ယောက်ဆုံးသွားပြီးတော့ထုံးစံတန်းအတုပ9ရက်လဲ9ရက်လဲကြတော့9ရက်လဲအတွက်လူဘတန်းဖို့အိမ်ဘတန်းမှာရှိတာလေးတွေတက်ယူအောင်မယ်ဆိုမြီးမလေးကအပေါ်တက်ယူတော့လာလာအပေါ်တက်မှာအဖိုးနဲ့အဖွားငုတ်တုတ်တိုင်ဆက်လက်တောက်နေတယ်တဲ့မစွဲဘူးလားစွဲလားစွဲတယ်ဆိုတော့အဲ့ဒီလို့စွဲလို့သေလို့ဒီမှာဖြစ်ပြီးတဲ့ကျန်နေတဲ့လူတွေကအော်အဖို့အဖွားငါအရှိချလွန်းလို့စွဲပြီးတော့အိမ်မှာတရေဖြစ်တာနေပါစေဆိုပြီးတော့ထားမလားဒုက္ခပဲเนาะတရိတာထားမထားဘူးเนาะအဲ့ဒါကြောက်ကြောက်လန့်လန့်နဲ့အပေါ်တက်ကနေဒုံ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 ဆင်းပြေးလာပြီးတော့လူကြီးတွေပြောပြတော့အေးအေးသွားသွားသွားဘုန်းကြီးသွားကမဝါပါယူခဲ့လို့ပြောလိုက်တယ်ဆိုတော့နောက်နေ့ကျဘုန်းကြီးကကမဝါနဲ့နှင်ထုတ်ပြီးနေလို့ရသေးလားဒါမြင်ဘသူခံရတာ
ကိုခန္ဓာဒီတခါတခါမတွေဘုန်းကြီးမေးကြည့်ပါမယ်။သူများနင်းထုတ်မှထွက်တာကောင်းသလား။မှန်ပါဗျာ။ဒါမြင့်ဘယ်လိုလုပ်မလဲ။ကိုကကိုထွက်စရာခုထွက်ရမှာနော်။အေးသူများနင်းထုတ်တဲ့အထိမဆောင်နဲ့နော်။ကိုစွဲရင်ကိုပဲခံရမယ်တဲ့။ဒေဂန်နီကာလမှာတသက်လုံးခင်မင်တွတ်တာတသက်လုံးလိုချင်လို့ရှာထားတဲ့ဒီအရာတွေဟာစွဲစရာတွေနော်။အဲ့ဒီစွဲစရာတွေပေါ်မှာစွဲလန်းတဲ့လောဘနဲ့သေရင်ပိဋ္ဌာပြေကိုရောက်မယ်တဲ့ဆိုလိုက်ဒေါသနဲ့သေငရဲပြေရောက်လေများသည်သာဒေါသနဲ့သေငရဲပြေရောက်လေများသည်သာဒေါသနဲ့သေတော့ပဲရောက်ဒေါသဆိုတာတေကန်နီးမှာငါဟဲ့လူဟဲ့အော်ဟဲ့ကျိမ်းမောင်းနေမှာဒေါသမဟုတ်ဘူးเนาะတေကန်နီးမှာယောဂတွေမဖြစ်ဘူးလားမရဏံပိဒုက္ခံဖရာဟောခဲ့တယ်เนาะမရဏံပိဒုက္ခံဆိုတာသိရတာဆင်းရဲတယ်တေကန်နီးမှာဖြစ်တဲ့ယောဂဟာကောင်းနေစဉ်ဖြစ်တဲ့ယောဂတဲ့ပို့ဆိုးတယ်ကောင်းနေစဉ်ဖြစ်တဲ့ယောဂကဖြစ်ပြီးရင်ပြန်ပြောက်တယ်အသက်ကိုမနှုတ်သေးဘူးเนาะတေကန်နီးဖြစ်တဲ့ယောဂကအသက်ကိုပါနှောက်ယူมาဆိုတော့ပိုပြင်းထန်တယ်เนาะကဲအဲ့ဒီလိုအပြင်းထန်ယောဂတွေခံရတော့ဟဲ့နင်တို့လှုပ်ကြပါအောင်မကဲနိုင်တော့ဘူးလားငါမခံနိုင်တော့ဘူးဆရာခေါ်ပေးပါအောင်ဒီတိုင်းကြည့်မနေကြပါနဲ့လှုပ်ကြပါအောင်ဟဲ့ငါ့ကိုမကဲကြပါအောင်ပြောကြဆိုကြတာတွေမရှိဘူးလားအေးကောင်းလေးတယောက်ကဘုန်းကြီးကိုလျှောက်ပြတယ်အမေသေးကန်နီးဖရာတဲ့တပည့်တော်ကိုပြောတာသားရဲ့အမေကိုဆရာဝန်ရအောင်ပြင့်ပေးစမ်းပါအမေမခံနိုင်လွန်းလို့ပါချမ်းချမ်းသာသာလေးပေပရစေသားရဲ့တဲ့အဲ့လိုပြောတော့တပည့်တော်ဆရာဝန်ကိုသွားပင့်တဲ့ဆရာဝန်လည်းဒီလူနာပေမယ်ဆိုတာသိနေပြီမကြခင်သေးတော့မှသိနေတော့ငါလိုက်လည်းမထူးဘူးလို့ပြောတယ်တပည့်တော်လူလူချင်းဘသူမှဥမချဘူးဗျာတဲ့ဆရာကိုရှစ်ခိုးဥချတောင်းပန်ပြီးတော့တပည့်တော်ပင့်ခဲ့ရတယ်ဆရာဆေးမထိုးရင်နေအမေစိတ်ပြေအောင်မိုးရေလေးဖြစ်ဖြစ်ထိုးပေးပါအမေကလည်းဒီဆေးထိုးရင်သူတန်တရာရမယ်လို့ထင်နေတာကိုဆရာသွားပင်ခိုင်းတာခံနိုင်လို့လားမခံနိုင်လို့လားအဲ့လိုမခံနိုင်လို့ညှိသွာပြီးတော့လူလှင်ပြီးတော့အတင်းမခံတာမရတာအဲ့ဒါကိုဘာလို့ခေါ်လဲဒေါသဝေဒနာအနေနဲ့ပြောရင်ဒေါမနတဝေဒနာเนาะအဘိနမနိယတရေကိုကောက်တော့ဒေါသမခံနိုင်တာဒေါသเนาะဒေါသနဲ့သေတော့ငရဲပြေတဲ့ဘုန်းကြီးကတခါတခါတရားအထုတ်ရင်တခါတခါမတွေကိုနှီးပေးတယ်တရားထိုင်တာကြာလာလို့မခန္ဓာမယတ္တာဖြစ်လာတဲ့အခါမှာနှလုံးသွင်းဘလို့နှလုံးသွင်းရလဲနင်အခုထိုင်နေစဉ်ဖြစ်တဲ့ဒီဒုက္ခလေးတောင်မှသီးမခံနိုင်ဘူးဆိုရင်သေခဏဤဖြစ်တဲ့ယောဂဒီထက်ပိုပြင်းတယ်နင်ဘလို့လုံးသီးခံနိုင်မလဲအဲ့သေခဏဤဖြစ်တဲ့ယောဂသီးမခံနိုင်လို့ရှိရင်သီးမခံနိုင်တာဒေါသဒေါသနဲ့သေငရဲပြေငရဲမီးနဲ့တွဲတော့နင်ဒီထက်ပိုဆိုးလိမ့်မယ်အဲ့ဒီတော့နင်သီးခံပြီးရအောင်ရှုလို့ကိုကိုကိုပြင်ပြီးတော့ရှုခိုင်းရတယ်နော်ဒါတန်ရှိကတော်ကောင်းတဲ့နှလုံးသွင်းနော်မင်းကွန်တိပိတကဆရာတော်ကြီးကိုတခါကြီးတယောက်ကရှောက်တယ်သူကဆရာတော်ကြီးကိုအိမ်ပင့်ကျင်တယ်အိမ်လေးကကျင့်ဆင်းရလဲဆင်းရဲဆိုတော့ဆရာတော်ကိုမပင့်ရဘူးနောက်တိုက်ခိုင်းအိမ်လေးဆောင်းအောင်ပြီးမှကြဲကြဲဝုန်းဝုန်းဆရာတော်ကိုပင့်အဲ့အကြောင်းလေးရှောက်ပြတယ်တပည့်တော်ဆရာတော်ပင့်ကျင်တာကြာပြီဗျာအိမ်လေးကျင်းလို့မပင့်တာအဲ့တော့ဆရာတော်ကြီးပြောတဲ့စကားမှတ်သားစရာသိကောင်းတယ်ဒကာကြီးရဲ့တဲ့ဒကာကြီးအိမ်ဘလောက်ကျင့်ကျင့်အမေဘိုက်ထဲလောက်တော့မကျင်းပါဘူးတဲ့အမေဘိုက်ထဲမှာတော့နေခဲ့ရသေးတာအိမ်ကျင်းတဲ့ဒုက္ခလောက်ကမပြောပါလောက်ပါဘူးတရာဖြစ်ရင်ပင့်တာပင့်ဘုန်းကြီးလိုက်ပေးပါမယ်တဲ့ရှေးကသူတော်ကောင်းနေနော်ဒီတစ်ခုတွေးရင်သူ့ထက်သိုးတာတစ်ခုနဲ့တွေးပြီးတော့မလုပ်လဲသေးခံလိုက်တယ်မရဘူးလည်းရလားအမေတရားအထောက်အမှကြောက်နေလို့ရှိရင်နေဒီဒုက္ခလေးကြောက်ရင်သေခဏဤဒုက္ခကိုသိမခံနိုင်ဘူးသိမခံနိုင်လို့ရှိရင်ဒေါသနဲ့သေဒေါသနဲ့သေရင်ဟိုဘက်ကငရဲပြေးသည်ပို့ပြီးတော့သိုးတယ်ဒါကြောင့်ဒီဒုက္ခလောက်တော့နေသိခံပြီးတော့ရှုကိုကိုကိုဆုံးမရင်မလုတ်ဖြစ်ဘူးလားလုတ်ဖြစ်မလားကဲဒါကဒေါသနဲ့သေတာဒါတွေလည်းအများကြီးပဲနော်မောဟနဲ့သေတာတဲ့ဆိုလိုက်မောဟနဲ့သေတရိစ္ဆာန်ပြေရောက်လေများသည်သာမောဟနဲ့သေတရိစ္ဆာန်ပြေရောက်လေများသည်သာ
moha ne dhiro. Tresan bhi te te ka ni ka la ma yoga ne se te dham makhan nai lo. Ta di le me myo me mo twe we moha ne te twa yin. Tresan bhi te tresan bhi yao to wo te da da la. Tresan sura ti e sa na. Tau miyo be lo jin ne tau miyo be tu di de. E me sa me pyo ba me. Da be de no. Kudo yere ba re ti de la. Itu kudo ye mati de tradisi bawa ma nayasa no kue de kau sahaja ni tu jangan kue de kau lalu latang ejen sahle balu kaujui dah aswai biye biro malane mampi biara no eri lu aswai biye mampi biara dua ho ho kue ka jauh bi masaya bu jodoh raga teru mak kudo sura masih bu kudo masih do de dua ye nabawa kau mula. Apa sura tak haja biang biang tepu dorok hadir, no? Taja aku lupa wale jadu ma lumiose ku piu masanere, pada le? Pene pene benga adile mero kubido sa, mawalo sobido asileba piu sa, nau tak haben bau mula. Aku yani dapat bawa lupa wa, lupa wa ku. Aku dohne yara la, aku dohne yara la. Ada aku doh kan ni sebiulo sih, nak dekat lubian pih meno. Ane izon lubian pih me. Aku doh kan mabiu benne, aku doh ini dalain doh doa lo sih, lumiose biu zara, nak dekat lubian pih mido. Ma bau nai gude dajau. Penasih jai la, majai, no? Penasih majai lo sih, balo ama. Kudo mian mian law de, orang itu demam duda siaran jika ada biar eh, dan obat de, cium obat de, pelonnya lele, cabula, eh, jadian mah tahu ini tahu orang no, kua beraga, dan one cium piannya raga, ke di dia na berita de pelon cai lah, metro macam na cai, dok mampu cai no, dan obat cium obat pelonnya lele, kua beraga dan o cium piannya raga pelon, show ne lu biar no. Eno ben lupa warga telo, abe go cia dua de lupian mabje pusoye, show ne, ado peno macai ne, no, peina zile, piu masane, no, era de piu saye lupian dong pia, mabau nai do bu de, no, ke tido, moha ne de teri sambie, techo mia, tegani ma de di le dua bido kome ya piu me ya mesiula, era bane de da. Mohana dira, poinnya adui kholi taku, poin dah terbiar biara no. Payah mau babu adui kholi taku. Poin mungkinji, kensa yoga pido. Kensa tu dah dega ni bimbi dana kaya dah deh le. Ado datang aw balu amle, datang aw datang resi tuwo. Datang resi dega le, mei bi mei dua lai dah biyo no. Ado poinnya, tu mian biara le se wed dua, ho yau dek hajar sensa jide. Eh, di se tunglu mei biro, bama mati do benet deh le teri sambung ya ome. Ero, dengan lumayan dunia kita bintang kanzan ni ya lo, maji ya bu solusi ni le, kama kau biang, balo lo kau melayu zaman nak do, selebu bepelai de, di kandang ni yang bido, nak bawa dari sana ya bu do do, malu do bu, di lo lo dah yau de lo biar ambu no, poi doi kali ya, dengan lumayan mai mau bido dari le dua bi soye, piu kere kudu de, dari ya om lah. Mayaro bu, itu tadi mayaro de dua, ini kudo de maybe may mazwa de dua ye, tadi saya bongsor, tadi saya cintu dah dah le macam ni, kudo deka payahalai de dua, debuah bi debuah, debuah bi debuah, neja dua mar, no, taja lobaane dirale, makau, dohane dirale, mohane dirale, makau bu, no, now tega ni kala. Poin aku jawab ni dah, tadi kita dah lupa orang no. Ketika ni mah, aku dah dah ini menyi dua benar, semua debu macam yang bula, kaya ni no. Ketika ni kalau mah, tadi ni lima dua benar, tadi si si le semua buang mian debu macam yang bula. Era aku ni ye teh, tadi kita dah lupa orang no. Toro ye jadi no. Tercoba nak khabar bawa umur itu dah lama niya me ye. Kaya ni, tiada bahagian dalam lalu le. Tahun zaman dah lupa wa, ada jil lah lalu tiada rabe. Bahagian dalam lalu le, tiada sura tinggal jauh kena lupa jauh bi me.
အဲ့ဒီမကြတဲ့ခဏလေးဒီပိနေရင်တန္တရာတစ်ခုလုံးတွေ့အဆုံးဖြတ်เนาะဒါမြင့်နေရေးနဲ့သေးရေးဘယ်အရေးဦးစားပေးရနေတိုင်းရှာနေတာဘာအရေးလဲဘဏ္ဏာကြီးလောက်ရှာအဲကဲသေးရေးအတွက်ဘဏ္ဏာကြီးလောက်တော်ပြီဘုန်းကြီးဆက်မပြောတော့ဘူးเนาะအဖြေကပေါ်ပြီနေရေးနဲ့သေးရေးဘယ်အရေးဦးစားပေးလဲဆိုတာကိုယ်လောက်တဲ့အချိန်လေးကြီးလိုက်ရင်ရတယ်နော်နိယာဓာကိုကြောက်ကြတယ်ဘယ်ဓာကြောက်တာနိယာဓာကြောက်ကြတယ်တကယ်တမ်းကျတော့သေရေးကပိုအရေးကြီးတယ်နော်ဘလောက်တောင်ရေးကြီးလဲဆိုရင်ဆိုလိုက်အာယုံ၃ပြာအာယုံ၃ပြာသင်္ရှားစွာသေကနိမာမြင်ကြသည်အာယုံ၃ပြာထင်ရှားစွာသေကနိမာမြင်ကြသည်သေကနိမာအာယုံဘယ်နှမျိုးမြင်မှတ်တာကံအာယုံကမ္မနိမိတ်အာယုံဂတိနိမိတ်အာယုံဘယ်နှမျိုးပြန်ပြောကြည့်စမ်းကံအာယုံကမ္မနိမိတ်အာယုံဂတိနိမိတ်အာယုံကံဆိုတာကကုသိုလ်အကုသိုလ်လှုပ်စင်ကစေတနာကိုပြောတာသေကံနီးမှာအဲ့ဒီကုသိုလ်လှုပ်စင်ကဝမ်းမြောက်ဝမ်းသာစေတနာပြန်မြင်တတ်တယ်เนาะအကုသိုလ်လှုပ်စင်ကခက်ထန်ကြမ်းတမ်းတဲ့ဒေါသလိုစေတနာမျိုးတွေပြန်ပြီးတော့ထင်တတ်တယ်အဲ့တော့သေကံနီးအကာလမှာတချို့လူနာရဲ့မျက်နှာကိုအကဲခတ်ကြည့်ခက်ထန်နေတယ်ဆိုရင်မကောင်းတဲ့အာယုံရဲ့စေတနာတွေထင်ဟပ်လာတာเนาะလူနာရဲ့မျက်နှာကြည်လင်နေတယ်ဆိုရင်ကောင်းတဲ့အာယုံရဲ့စေရနာတွေထင်ဟပ်လာတာအဲ့ဒီထင်လာတဲ့စေရနာကိုကံအာယုံလို့ခေါ်တယ်နောက်တစ်ခုကကမ္မနိမိတ်အာယုံကမ္မနိမိတ်ဆိုတာကံလောက်တုံးကပုံရိပ်တယ်တဲ့ဆိုပါတော့အခုလို့တရားနာလဲဆိုရင်ဘေကဏီပြန်မြင်တဲ့အခါဘုန်းကြီးကဟောလို့ပရိသတ်ကြီးကနာလို့မကိုလဲကိုတိုင်းဝင်တရားနာနေတဲ့ပုံဘေကဏီမှမြင်တယ်နော်ဘုရားရွှေသင်္ကန်းကတ်တယ်ဆိုရင်ဘုရားရွှေရောင်တပြောင်ပြောင်နဲ့ကိုယ်ကလည်းရွှေသင်္ကန်းလေးခိုင်းပြီးတော့ဘုရားကိုသွားကတ်တယ်ဒါတွေလည်းမြင်တယ်နော်ဘုန်းကြီးဆုံးကတ်တယ်ဆိုဘုန်းကြီးတွေကဝိုင်းထိုင်လို့ကိုယ်ကဆုံးကတ်လို့အဲ့ဒီလိုကိုယ်တို့ကောင်းတာတွေလည်းမြင်တတ်တယ်အဲသူများကိုတတ်တယ်ဖြတ်တယ်ဆိုလို့ရှိရင်လည်းအသက်ခံမဲ့အကောင်ကနာနာချင်းချင်းအော်ဟစ်ကိုယ်ကဒုန်းနဲ့ဒါနဲ့ရိုက်နဲ့ပုတ်ခတ်ပြီးတော့တတ်အဲ့တော့မခံတာမရက်တာအဲ့ဒီပုံစံကြီးတွေမြင်လို့ကဲကံပြုစဉ်ကပုံရိပ်တွေလည်းမြင်တတ်ပါတယ်တဲ့เนาะနောက်တစ်ခုဂတိနိမိတ်ဗါတယ်လေဂတိနိမိတ်ဆိုတာသွားရမယ်ဘဝတဲ့ဘာဘဝတယ်လေသွားရမယ်ဘဝသွားရမယ်ဘဝကငရဲကြမယ်ဆိုရင်လူနာမျက်နှာကောင်းအောင်မလားမကောင်းဘူးတချို့ဆိုရင်အော်တောင်းအော်တယ်ဟဲ့သမီးရဲ့မောင်းတမ်းပါဦးဟိုမှာခွေးနဲ့ကြီးတွေလူမဲမဲကြီးတွေအဖေ့လာခေါ်နေတဲ့မောင်းအောင်မောင်းအောင်ဟဲ့မောင်းစံငရောင်ချောက်ချမ်းနဲ့ပြောတာတွေရှိတယ်เนาะအဲ့ဒါဘယ်ဘယ်သွားမှာလဲငရဲသွားမှာเนาะငရဲသွားမယ်ဆိုတော့ဟိုကငရဲနမိတ်ကြီးတွေထင်လာပြီငရဲအိုးတို့ငရဲဒိန်းတို့ခွေးနဲ့ကြီးတို့အတင်းဆွဲရဲခေါ်တဲ့ပုံစံတို့လာလိုက်ခဲ့အဲ့တော့ तू ကမလိုက်ချင်တော့ဟဲ့သမီးမောင်းစမ်းမအောင်တာမောင်းစမ်းမအောင်ဟိုမှာခွေးနဲ့ကြီးတွေလာနေပြီလူမဲကြီးတွေဆွဲခေါ်တော့မယ်လှုပ်စားပါလှုပ်ချပါအောင်တေကန်ဒီဂရောင်ဂရန်အော်တယ်ဆိုတာအလကားအော်တာမဟုတ်ဘူးเนาะဘာတွေမြင်လို့ဂတိနိမိတ်ဂတိနိမိတ်မြင်လို့เนาะအဲတချို့ကျတော့ကောင်းတဲ့ဂတိနိမိတ်နတ်သားတွေနတ်သမီးတွေဗိမာန်တွေပရိသေပင်တွေအဲ့ဒါတွေမြင်တော့လူနာမျက်နှာပါဖြစ်ပြောင်းရွှင်လို့သွားမယ့်နေရာကကောင်းတာကိုနော်လူပြည့်လူပြန်ဖြစ်မယ်ဆိုရင်မိခင်ဝမ်းရည်တဲ့ကပလာနီအစင်းလိုရှိတဲ့မိခင်ရဲ့ဝမ်းရည်ကိုမြင်အဲ့ဒါကလည်းပဲကောင်းတဲ့ဘဝသွားရမှာဆိုတော့လူနာရဲ့မျက်နှာတက်တာရရတယ်ဒါဆိုရင်သေကံနီးမှလူနာမျက်နှာအကဲခတ်ရင်သူဘယ်ဘဝသွားရမယ်မှန်းလို့ရတယ်ကဲသေးကနီးထင်တတ်တဲ့အာယုံတွေကြည့်ပြီးတော့သေးကနီးမှလူနာပြုစုတဲ့လူအရေးကြီးတယ်။ဘာအရေးကြီးလဲ။မိကောင်းဆွေကောင်းဆိုတာတသက်လုံးမကောင်းခြင်းနေသေးကနီးတစ်ချက်ကောင်းရင်မိကောင်းဆွေကောင်းနော်။ဘာဖြစ်လို့လဲသေးကနီးကြရင်တရားဓမ္မတတိပေးဖို့မလိုဘူးလား။လိုတယ်နော်။ဒါတော်တော်အရေးကြီးတယ်။သေးကနီးကာလရောက်ပြီဆိုရင်လူနာရဲ့အရေးကဲကိုကဲခတ်ပြီးတော့လူနာဆောင်နေလူနာပိုင်ရှင်တွေကကောင်းတဲ့အာယုံလေးရောက်အောင်ပြောဆိုပေးတတိပေးမလောက်ရဘူးလားလောက်ရတယ်ကဲဒါဆိုရင်ဘုန်းကြီးပြောပြမယ်သေကံနီးလူနာ
အချိန်နေမလှတော့ဘူးဆိုမျက်ရည်နဲ့တွေ့ရမှာလားကြည်ကြည်လင်လင်တွေ့ရမှာလားကိုမျက်နှာကိုပြောတာနော်အဲကိုကစိတ်မကောင်းတဲ့မျက်နှာကြီးနဲ့မျက်ရည်တွေကြကြည့်နေတယ်ဆိုဟိုလူနာရောစိတ်ကောင်းအောင်မလားသွားပြီဗောနော်လူနာစိတ်မကောင်းဆိုတဲ့စိတ်မကောင်းတာဒေါသတောကနော်တောကဆိုတာဒေါသပဲနော်အဲ့ဒါနဲ့သေတော့ဘယ်သွားမှာငရဲသွားပြန်ရောဒီတော့တေကန်ဤကာလအရေးမကြီးဘူးလားအရေးကြီးတယ်တော်တော်လေးအရေးကြီးတာနော်တေကဏိကလဟိုတချို့ကလူနာမေ့မျောနေပြီဆိုပြီးတော့မေ့မျောနေပြီဆိုပြီးတော့ပြောချင်ရဘေးနဲ့ထိုင်ပြောတာလည်းရှိတယ်ဘုန်းကြီးတို့ပြန်ပါတဦးရှိတယ်လူနာမေ့မျောသွားအောင်မေ့မျောနေတဲ့အချိန်မှာဘေးကလူတွေကတစ်ရက်စောင့်ကြည့်နှစ်ရက်စောင့်ကြည့်သုံးရက်လောက်စောင့်ကြည့်တော့ပြန်လည်မဲ့အရေးချိန်မရှိတော့ဘူးဒါမဲ့အဲ့အချိန်မှာလူနာကသတိပြန်ရတယ်သတိရပြန်လည်းမလှုပ်နိုင်တော့ဘူးမလုံနိုင်ဘူးတတိယယုံလေးတော့ရနေတယ်မလုံနိုင်တော့သူတို့ကလည်းမိမျောနေတယ်ပဲထင်ပြီးတော့ကဲကွာတဲ့တိတ်မထူတော့ပါဘူးမင်းတို့လူနာပြန်မလာတော့ပါဘူးတဲ့အဲ့တော့ပြင်ဆင်နေတာပြင်ဆင်နေဟဲ့အခေါင်းအတွက်တက်သွားရှာတဲ့တယောက်ကပြောတယ်ဟိုလူနာကြားနေတယ်နော်အဲအခေါင်းအတွက်တက်သွားရှာတဲ့ဟိုတယောက်ကလည်းပြောတယ်တန်ခါဘယ်နှပါပဲ့မလဲတဲ့ကဲတခါတည်းတိုင်ပင်ကြတဲ့ဟိုလူနာအခြေအနေမလာတော့ဘူးကိုတန်ခါဘဏ္ဍာပင့်မလဲဘာတွေလှူမလဲဘလို့လှုပ်မလဲတိုင်ပင်ကြတိုင်ပင်ကြတိုင်ပင်ကြဆိုတော့လူနာကကြားတယ်အော်ဒီကောင်ဒီ9000မသေးသေးဘူးကြည်စံပြောချင်တာတွေပြောနေတယ်အဲ့ဒီကြောင့်လေ तू ကပြောချင်တာတဲ့လူနာပြောချင်ပေမဲ့လို့ तू မပြောနိုင်ဘူးလားတခါတည်းပြောချင်တော့အကြည့်တော့တဖြည်းဖြည်းအာယူအာယူအာယူပြီးတော့နောက်ဆုံးတခွန်းပြောလိုက်တယ်ထွက်လာတဲ့အတန်လေးမင်းတို့ကွာ9000မသေးသေးဘူးအဲ့ဒါတွေမပြောကြပါနဲ့အဲ့ဒါလည်းပြောပြီးရောသေးသွားအောင်အသေးကောင်းသေးလားဓမ္မသေးကံဤမှာစိတ်ပူစင်ရန်မိသားစုအကြောင်းပြောပေးရမလားတရားချောင်းပြောရမလားဒါလဲလူနာစောင့်တဲ့လူပေါ်မှာအရေးကြီးတယ်နော်လူနာစောင့်တဲ့လူကဒီလူနာဟာဘယ်လိုကြိုက်တဲ့လူနာလဲကိုယ်တို့ဆိုရင်အချင်းချုပ်ပြောတော့၄မျိုးဒါနာသီလသမထဝိပဿနာဘယ်နှမျိုးလဲဒါနအာတန်တဲ့လူနာကိုတေကန်ကြီးကမှရှုနော်ရှုနော်သွားမပြောနဲ့မရတော့ဘူးနော်သူတသက်လုံးကဒါနနဲ့ပြောခဲ့တာတေကန်ကြီးမှရှုရှုဆိုတော့အလေးချင်းအာမကောင်းတဲ့ဟာကြီးသွားပြောတော့သူ့မှာအနှောက်ရှက်တော့ဖြစ်သေးတယ်ဒါမြင့်ဒါနအာတန်တဲ့လူနာကိုဘယ်တော့ကဘယ်လိုတွေလှူခဲ့တယ်ဘယ်မှာဘယ်နေရာမှာဘာတွေလှူခဲ့တယ်နော်အဲ့ဒါလေးပြန်တွေ့အဲ့ဒီလူတုံးကဘယ်လောက်စိတ်ချမ်းသာစရာကောင်းလဲစသည်ဖြင့်စိတ်အေးစရာဝမ်းသာစရာအလှူတန်းအကြောင်းလေးတွေပြောပြရနော်တကယ်လို့လူနာကဥပုပ်ဆောင်မပြက်သီလာကောင်းတဲ့လူဆိုလို့ရှိရင်အဲနေနဲ့ငါနဲ့ဥပုပ်အတူသွားဆောင်ကြတာလေအဲဘုန်းကြီးကဘလို့တောင်တရားဟောလိုက်သေးတယ်တို့အเจ้าမှာဝေယဝိဆဘာတွေလောက်ကြတယ်နင်းပြန်သတိရလာစသည်ဖြင့်အဲ့ဒါလေးကိုသတိပေးရတယ်နော် तू ကဘာအာတန္တာသီလာအာတန္တာနော်တမထအာတန်တဲ့လူဘုရားကုံတော်တွေပွားပရိတ်တွေရော့ပရိစိတ်စသည်ဖြင့်အဲ့ဒီလိုမျိုးမေတ္တာပို့တမထလောက်အာတန်တဲ့လူကြတော့လဲပဲအဲမြတ်စွာဘုရားဘယ်လိုကြီးညိုပွဲကောင်းတဲ့အကြောင်းဘယ်ကုံလေးကိုနင်ပွားနေတာနော်ဘယ်တော့ကဘယ်တော့ကဘယ်လိုပွားတာစသည်ဖြင့်သူအာတန်တဲ့ကိုယ်တော်လေးကိုမလုပ်ပေးရမှာပြောပေးရမှာဝိပဿနာအာတန်တဲ့ပုဂ္ဂိုလ်ကြတော့ဘာအကြောင်းလဲဝိပဿနာအကြောင်းဘုန်းကြီးကလက်တွေ့ဟိုတော့ကဆရာတော်တပါး तू ကတမထအာတန်တဲ့ကိုယ်ကလည်းလူငယ်ပဲရှိသေးတော့ဒီလောက်အတွေ့အကြုံလည်းမရှိဘူးမရှိတော့ဩတမထတဲ့ဝိပဿနာကမြတ်တယ်အဲ့တော့တမထရဲ့အမြင့်ဆုံးကျိုးကဘာလဲဇန်ဇန်ကနေပြီးတော့မြမဘုံเนาะဝိပဿနာရဲ့အမြင့်ဆုံးကျိုးကနိဗ္ဗာန်အဲ့တော့ဝိပဿနာကပုံမြတ်တယ်ဝိပဿနာရှုဖို့တိုက်တွန်းမယ်ဆိုပြီးတော့ပြောတာပြောရင်ပြောရင်ပြောရင်နဲ့မင်းငါနာမနေနဲ့တော့တဲ့ဘုံရမောင်းထုတ်တယ်ပြောတော့တာက तू အာတန်တာကိုကိုကပြောမှမပေးတာကိုเนาะဒါပေမဲ့ဝိပဿနာအာတန်တဲ့ယောဂီကြတော့ဘာပြောပေးရမလဲဝိပဿနာအေးဘလို့ဖြစ်ရင်ဘလို့ရှုเนาะတို့ဘယ်တော့ကဘလို့တွေဖြစ်ခဲ့တော့ကဘလို့ရှုခဲ့တာနင်ဘုန်းကြီးဘလို့ရှောက်တာဘုန်းကြီးကဘလို့ပြင်ပေးလိုက်တာအခုလည်းပဲအဲ့ဒီလိုပဲကိုယ်ခန္ဓာအရှုခံထားပြီးတော့ရှုခန္ဓာဆိုတာဘာလဲအရှုခံဒီမှာဝိပဿနာရှုတဲ့ယောဂီတွေအတွက်ဘုန်းကြီးစကားတစ်ခုပြောမယ်တလောကလုံးဟာကမ္မထံကြောင့်ဖြစ်ပါစေလို့ဘာတယ်လဲကမ္မထံကြောင့်ဖြစ်ပါစေဘာဖြစ်လို့လဲကြောင်းမှနေလဲကမ္မထံရှုတတ်အိမ်မှနေလဲကမ္မထံရှုရမယ်လမ်းပေါ်သွားနေလဲဘယ်နေရာနေနေရှုတတ်လို့ရှိရင်တလောကလုံးဟာကိုယ့်အတွက်ကမ္မထမ်းကြောင်းကြည့်တယ်မဖြစ်ဘူးလားဖြစ်လားအဲ့လိုဖြစ်အောင်ကြည့်ရမှာနော်
အဲ့လိုဖြစ်အောင်ကြည့်ရမှာဒါအရေးကြီးတယ်အလေးအကျင့်ဆိုတာကုသိုလ်တိုင်းမှာအရေးကြီးတယ်နော်ဝိပဿနာလည်းစတော့မရှုကျင်ဘူးသမင်းစားတာတခါတလေမစားကျင်မနဲ့စားရတဲ့ခါတွေမရှိဘူးလားမစားကျင်ဘူးစားကျင်တန်းလို့စားလိုက်တယ်အမေစားရင်ကတွင်းလိုက်ပြီးစားကောင်းသွားတာတွေရှိတယ်နော်အဲ့တော့ကုသိုလ်ဆိုတာလည်းစားကစားတော့မလုပ်ကျင်ဘူးလုံရင်းနဲ့ကုသိုလ်နဲ့ပျော်သွားတာတွေရှိတယ်ဝိပဿနာဆိုတာဆင်းရဲတဲ့လှုပ်တာချမ်းသာတဲ့လှုပ်တာချမ်းသာတဲ့လှုပ်ဖြစ်တဲ့အတွက်ပထမရှုကစားမကြွန့်ကျင်လို့ဆင်းရဲတာတွေ့ကျင်တွေ့မယ်ရှုသားလဲကြစိတ်လဲငြိမ်နေသွားရောချမ်းသာပြီเนาะချမ်းသာမှန်သိရင်အာမထုတ်ပါနဲ့လို့ဓာတ်လို့ကိုမရတော့သူကအာပဲထုတ်ကျင်နေတာဒါကအေးချမ်းနေတာကိုเนาะအဲ့တော့အလေးကျင့်လေးကောင်းကောင်းနဲ့အေးချမ်းမှုရတဲ့အထိရှုအေးချမ်းမှုရတဲ့အထိရှုဆိုတော့အရှင်ဘုရားအာထုတ်လို့ချမ်းသာရင်တော်ဗလားလို့မမေးနဲ့ဟိုတနေ့ညကပြောခဲ့တယ်ချမ်းသာလေးနဲ့ကျေနပ်သွားလို့ကတောက်ကဆဖြစ်ပြီးမနှဲပြင်ပေးရတာလည်းရှိတယ်နော်အဲ့တော့ဝိပဿနာမှာမမှားတဲ့ဤကဲမှတ်မိလားဘုန်းကြီးမေးမယ်ပါလေမတာတုပဲခေါ်ရမလို့လို့ဖြစ်နေဟိုနေ့ဘုန်းကြီးပြောတယ်ဝိပဿနာမှာဘယ်တော့မှမမှားတဲ့ဤရပါလေရှုနေနော်စဉ်းစားနေရင်မှားတတ်တယ်နော်ဝိပဿနာကရှုနေတာဟာအမှန်ဆုံးပဲနော်ရှုနေတာအမှန်ဆုံးဖြစ်တဲ့အတွက်အရှုခံအယုံကလည်းကိုသိပြီးယုံနဲ့နံအဲယုံနဲ့နှစ်ပါးရှုခံထားပြီးရှုတာရှုနေဘယ်တော့မှမမှောင်ငါလောက်တက်လွမ်းမြန်းလွမ်းမလားတန်တရားဝင်စရာမလိုဘူးနော်ဒီခုနှစ်ရက်မှာတက္ကရာမတို့ကိုဘုန်းကြီးအစကနေတော်တော်လေးပြည့်ပြည့်စုံစုံပြောထားပါတယ်ဒါကိုကိုကိုပြင်ကိုကိုကိုရှုတတ်အောင်လို့ပြောပြတာနော်အဲ့တော့ဝိပဿနာကိုအဲ့ဒီလိုအလေးချင်းနဲ့လှုပ်ထားရင်ဒေဂန်နီးကြတော့လေဒီအာယုံပဲရှုရတာနော်အဲ့တော့မရဘူးလားရလားရတယ်တချို့လဲလေ့ကျင့်ကောင်းတော့တေကန်နေကြရင်နေတော့ငါလာစကားမပြောနဲ့เนาะတကယ်လို့ငါတတိလစ်မယ်လို့နေတော့စိတ်ထဲထင်လို့ရှိရင်အမေတရားရှုလို့ပြောပေးဂျန်တဲ့ချင်းငါတရားနဲ့ငါလုံနေမှာနေတော့အသာသာကြည့်နေမသားသမီးတွေလည်းသိတော့ငြိမ်နေတဲ့မျက်နှာလေးကြည်နေတဲ့ဆိုဒါရှုမှတ်နေတယ်တကယ်လို့မျက်နှာအယုံပြောင်းသွားတယ်ဆိုတတိမျက်လစ်လာမသိဘူးဆိုပြီးတော့အမေတရားရှုเนาะပြောပေးလိုက်တော့ဟိုကတစ်ချက်တတိယပြန်ရှုမှတ်နေအဲ့ဒီလိုလေးနဲ့သေသွားရင်အားထုတ်ရင်သေနတ်တို့ပြေနိဗ္ဗာန်တော့မသွားပါနဲ့အောင်လို့နော်ဖိုးကြီးနဲ့အတူသာသနာပြုပါအောင်လို့နော်တခါတည်းတောင်းတာပဲနိဗ္ဗာန်ဒီနော်ကဲအားထုတ်ရင်သေနတ်တို့ပြေအရိယာမဖြစ်တောင်အ ਨੇ ဆုံးနတ်ပြည်တော့ရောက်တယ်တဲ့နော်ကတိတော့သေကံဤကာလဟာဘေးကပြုစုတဲ့လူအပေါ်မှာလဲမူတည်တဲ့တော်တော်ရေးကြည့်တာနော်အဲ့ဒါတေကန်နီးကာလရောက်ပြီဆိုလို့ရှိရင်ဘုန်းကြီးတို့တချို့ယဉ်ကျေးတဲ့တခါတကမတွေကိုယောဂီတွေကနေပြီးတော့ပင်တဲ့အတွက်ကြောင့်မလို့ကိုကသွားပြီးတော့တတိပေးလူနာကိုတတိနဲ့နဲ့ပေးပြီးတော့လူနာဆောင်ကိုများများပေးရတယ်နင်တို့ဒီလိုလုပ်တော့သူ့အခြေအနေကြည့်ပြီးတော့ဒီလိုပြောပေးဒီလိုတတိပေးအဲ့ဒါပြုစုတတ်တဲ့အခါကျတော့တေကန်နီးမှာအာယုံကောင်းလေးနဲ့သေသွားတော့အဲ့ဒီခဏလေးအတွက်နဲ့တန်တရာမကောင်းလားကောင်းသွားလားကောင်းသွားတယ်နေရေးထက်အဲ့ဒီလိုသေခွင့်မရတဲ့လူတွေအများကြီးရှိတယ်เนาะတချို့ကလည်းသေခံနီးမှာဟိုးအမွေကခွဲပေးမထားသေးလို့အဲဒေါသနဲ့အော်ဟစ်ကြတာတွေမိဘစိတ်ဆင်းရတာတွေမရှိဘူးလားရှိလားရှိတယ်တချို့ကလည်းအလိုက်မသိအမလေးသွားပါပြီဆိုပြီးတော့အတန်ကြိမ်ကြီးနဲ့အော်ငိုလို့စိတ်ဆင်းရဲနဲ့သေသွားတာတွေအများကြီးပဲမိဘကိုချစ်ရင်အဲ့ဒီချိန်မှာအောင့်ထားလိုက်ပါငိုချင်ရင်လည်းအောင့်ထားပါအမွေလိုချင်ရင်လည်းပဲချင်းကြမှာอยู่မလဲနော်အဲ့တော့ပြောလို့တာကတော့တေကန်ဤအရေးကြီးတယ်တေရေးဟာတော်တော်ခက်တယ်လို့နော်ဒါဆိုရင်နေဖို့ပြင်တယ်လို့ဘာလဲပြင်ရမလဲတေဖို့လည်းပြင်ပါတဲ့ဒီမှာဖက်ကုဏတုတ်တံမြတ်စွာဘုရားကတေနီး6မျိုးဟောပြမြတ်စွာဘုရားရှင်ကိုရောမြတ်ဟောပြတဲ့တေနီးကအရှင်ဖက်ကုဏနာမကျမ်းဖြစ်တာတော်တော်လေးပြင်းပြင်းထန်ထန်သေခံဤကာလကိုရောက်လာခဲ့ပြီဆိုတော့အရှင်အနန္ဒမထေရကမြတ်စွာဘုရားကိုတောလျှောက်တဲ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအရှင်ဖက်ကုဏကျမ်းမာရေးအခြေအနေဆိုးရွားလာလို့အရှင်ဘုရားကြွရောက်ချင်းမြောက်ပေးပါဗျာဆိုတော့အေးဆိုပြီးတော့မြတ်စွာဘုရားကညံ့နေချမ်းခါရှင်ဖက်ကုဏစီကိုကြွညောင်ဆောင်လေးမှာတုံးလုံးလှမ်းနေတဲ့အရှင်ဖက်ကုဏဘုရားကိုလည်းမြင်ရောအိယာကထမယ်ပြင်တော့မြတ်စွာဘုရားကจิตတဖက်ကုဏမထနဲ့တုံးလုံးလှမ်းနေဒီပြင်လွတ်တဲ့နေရာလေးမှာငါဘုရားထိုင်မယ်ထိုင်ပြီးတော့မြတ်စွာဘုရားရှင်ကမေးတယ်ခြေတဘက်ကုနာယောဂဝေဒနာတွေဟာယော့သွားတဲ့အရေးအယံရှိလားတိုးလာတဲ့အရေးအယံရှိသလား
သက်သာရဲ့လားနေလို့ထိုင်လို့အဆင်ပြေရဲ့လားမေးတော့ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်မှာဖြစ်နေတဲ့ယောဂဝေဒနာတွေဟာယော့သွားတဲ့အရဲ့ရောင်မရှိပါဘူးဗျာတိုးလာတဲ့အရဲ့ရောင်ပဲရှိပါတယ်ဗျာတပည့်တော်ဥပမာနဲ့ရှောက်ထားပါမယ်မြတ်စွာဘုရားအာကောင်းပေါင်းတန်လူတယောက်ဟာတန်ဆူကြီးတစ်ချောင်းကင်ပြီးတော့တပည့်တော်အကောင်းကိုဇွတ်ခနဲ့ဇွတ်ခနဲ့ထိုးနေတယ်လို့ပဲတပည့်တော်ရဲ့ခေါင်းထဲမှာအလွန်ပြင်းထန်တဲ့လေတွေကထိုးနေတဲ့အတွက်ကြောင့်မလို့စူးကနေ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 နဲ့အခံရခက်လောက်တဲ့ဒုက္ခဝေဒနာတွေခံနေရပါတယ်မြတ်စွာဘုရားတဲ့ဒေဂန်နီးလူနာနော်အခံရမခက်ဘူးလားခက်လားခက်တယ်စူးကနေစူးကနေထိုးလိုက်တာမခံနိုင်တော့အောင်ပဲတဲ့ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားဥပမာတစ်ခုနဲ့ရှင်းရမယ်ဆိုရင်အကောင်မောင်တန်းလူတစ်ယောက်ကတရေလွန်ဂျိုးကြီးတစ်ချောင်းကိုကန်ပြီးတော့တပည့်တော်ကောင်းကိုနှစ်ပတ်သုံးပတ်ရစ်ပတ်ပြီးအတင်းဆွဲကြက်လိုက်တဲ့အခါဦးကောင်းကြီးကြေသွမ်းမတတ်တင်းကျပ်နေတယ်လို့ပဲတပည့်တော်ရဲ့ဦးကောင်းထဲမှာအင်မတန်တင်းကျပ်ပြီးတော့အခမ်းရခက်တဲ့ဒုက္ခဝေဒနာတွေဖြစ်ပေါ်နေပါတယ်မြတ်စွာဘုရားဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားကျွမ်းကျင်လာတဲ့နွားတသမဟာထက်လာစွာသောသာသီဓာတ်ကိုကန်ပြီးတော့နွားရဲ့ဝမ်ပိုက်ကိုထိုးခွဲထိုးခွဲနေတယ်လို့တပည့်တော်ရဲ့ဝမ်းပိုက်ထဲမှာလဲလေတွေကဟိုကထိုးဒီကထိုးနဲ့ပွင့်ထွက်မတတ်အင်မတန်ပင်ပန်းဆင်းရဲတဲ့ဒုက္ခဝေဒနာတွေတပည့်တော်ခံနေရပါတယ်မြတ်စွာဘုရားဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားအာကောင်းမောင်းတန်လူနှစ်ယောက်ကအာနေတဲ့လူတစ်ယောက်ကိုဘယ်ဘက်ညာဘက်နှစ်ဖက်ချုပ်ကင်ပြီးတော့မိဘုံကြီးနာဆွဲကော်သွားပြီးတော့အသားကြက်ခဏီအထိလက်ပတ်ကင်းနေတယ်လို့ပဲဗျာတပည့်တော်တကိုယ်လုံးမှာလဲတေဇောတက်တွေပူလောင်လိုက်တာမိခင်ခံရတယ်လို့ပါပဲမြတ်စွာဘုရားတဲ့တေဂန်နီယောဂမပြင်းဘူးလားပြင်းလားအေးတေဂန်နီလူနာတွေမပြောနိုင်လို့သာနော်ပြောနိုင်တဲ့လူတွေကြတော့ခုနလိုအော်တာဗောငါမခံနိုင်တော့ဘူးလှုပ်ကြပါအောင်ကဲကြပါအောင်နင်တို့ငါ့ကိုမကူနိုင်တော့ဘူးလားအာကိုတဲ့မျက်လုံးလေးနဲ့ကြည့်ပြူးစုတဲ့လူတွေကလည်းမတတ်နိုင်တော့ဘူးဆရာဝန်ကပြောထားလို့အခြေအနေသိနေပြီဆိုတော့မျက်နာကအာရမှုမရှိဟိုကလည်းအာကိုတဲ့အကြီးနဲ့ကြီးအဲ့ဒီအချိန်မှာမခံရဘူးလားခံရလားခံရတယ်အဲ့ဒီအချိန်လေးတစ်ချက်ဒုက္ခများမှားသွားခဲ့ရင်တတန်တရာလုံးဒုက္ခနော်အဲ့တော့နေဖို့ပြင်တယ်လို့ပေဖို့လည်းပြင်ပါတခါတည်းပြင်ထားမှာနော်နေဖို့ပြင်တယ်လို့ပေဖို့လည်းပြင်ထားလိုက်ပါတဲ့အခုရှင်ဘက်ကုဏအဲ့လိုလျှောက်တာဟာသူ့ဝမ်းထဲမှာထိုးဆွထိုးဆွနေတာတွေကဘာလဲဝါယောဒတ်ဝါယောတရဲ့တွန်းကန်မှုတွေနော်ဟိုနှာတွန်းလိုက်ဒီနှာတွန်းလိုက်စူးကနဲ့စူးကနဲ့ဝမ်းပိုက်ကိုထိုးခွဲတယ်လို့မျိုးဝါယောတရဲ့တွန်းကန်မှုတွေလည်းခံနေရတယ်ဒီကြားထဲမှာဝါယောတကတွန်းကန်တော့အပူတွေဟာမခံနိုင်တော့ဘဲနဲ့ကန်ထွက်လာတဲ့အတွက်တေဇောတလောင်ကျွမ်းနေလို့ခန္ဓာကိုယ်မိခင်ထားတယ်လို့ပြင်းထန်တဲ့ဒုက္ခတွေခံနေရပါတယ်မြတ်စွာဘုရားအဲ့လိုလျှောက်တော့မြတ်စွာဘုရားကသူ့ကိုတရားဟောပေးတယ်ဒီနေရာမှာဘုရားကဘာတရားဟောတယ်လို့ပါဠိတော်မှာတိုက်ရိုက်မပါဘူးဒီတော့ဖယားကတရားဟောပေးတယ်တရားဟောပြီးဖယားပြန်ကြွသွားဖယားပြန်ကြွသွားပြီးတော့မကြခင်မှာပဲအရှင်ဘက်ကုဏပြန်တော်မူသွားတယ်တဲ့ပြန်တော်မူခန္ဒီသူ့မျက်နှာဟာသိပ်ကြည်နေတယ်တဲ့အဲ့တော့ရှင်အာနန္ဒမထေရမြတ်ကဖယားနောက်လိုက်ပြီးလျှောက်တယ်ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားအရှင်ဖယားပြန်ကြွပြီးခါစားလေးမှာအရှင်ဘက်ကုဏပြန်တော်မူသွားပါတယ်ဘုရားသူရဲ့အိန္ဒြေမျက်နှာအဆင့်ကြီးရတာတိတ်ကြည်လင်နေပါတယ်မြတ်စွာဘုရားအဲ့လိုလျှောက်တော့ခြေသာအာနန္ဒာကြည်မာဗောငါဘုရားဟောတဲ့တရားကိုနားပြီးတော့သူဟာအောက်ပိုင်းတန်ရောစင်တွေအကုန်ပယ်ဖြတ်နိုင်ပြီးအနာခံဖြစ်သွားပြီတဲ့ဘာဖြစ်သွားအဲ့ဒီမှာမြတ်စွာဘုရားကသေနီး6မျိုးပုထုဇဉ်ကနေအနာခံအထိ3မျိုးအနာခံဖြစ်ပြီး3မျိုးအဲ့ဒီ၃မျိုးထဲမှာအခုတရားဓမ္မတွေကိုဘုန်းကြီးကပုထုဇဉ်ကနေအနာဂံဖြစ်သည့်အထိအဲ့အတော်တွင်မှာဖယားတင်ပေးတဲ့သေနီး၃မျိုးပြောပြမယ်နော်အားလုံးဆိုလိုက်ဖယားဖူကံတရားနာသေရာတမျိုးဒီဖယားဖူကံတရားနာသေရာတမျိုးဒီတေကန်နီးမှာပါလို့မှာဖယားကိုဖူးဖယားဟောတဲ့တရားကိုနာအဲ့လိုသေသွားရင်မကောင်းလားအခုချိန်မှတရားဓမ္မတွေအဲ့ဒီအခွင့်ရေးမျိုးရနိုင်သေးသလားဟမ်ဖယားမှမရှိတော့တာ
ဘုရားကကြွလာမယ်တရားဟောမယ်အဲ့တော့ဘုရားကိုဘုရားတွေနာသေးလို့ရမလားမရပါဘူးဒီခွင့်ရေးကမရှိတော့ဘူးเนาะသေနီး၃နီးထဲမှာတနီးကတော့မရနိုင်တော့ဘူးဒုတိယနီးသွားမယ်တန်ခါဖူခါတရားနာသေရာတမျိုးဒီတန်ခါဖူခါတရားနာသေရာတမျိုးဒီကဲတေဂာနိကာလမှာတန်ခါတော်ရှင်မြတ်တွေပင့်တန်ခါတော်ကိုဖူးမြော့တန်ခါတွေဟောတဲ့တရားကိုနာပြီးတော့သေသွားရရင်ရောအသေးမကောင်းလားအဲ့ဒါလည်းကောင်းသောသေခြင်းဆိုပြီးဘုရားကဟောပေးတယ်နော်အဲ့ဒီသေနည်းမျိုးကတော့တရားဓမ္မတွေမရနိုင်ဘူးလားအမြဲတမ်းတော့မဟုတ်ဘူးเนาะအမြဲတမ်းတော့မဟုတ်ဘူးဘာဖြစ်လို့လဲတန်ခါရှိတဲ့နေရာမှာကိုရှိနေရင်တော့ရတာပေါ့တန်ခါနဲ့လမ်းဝေးတဲ့နေရာရောက်နေရင်ရပါမလားအိုးအင်္ဂလန်နိုင်ငံမှာဆေးသွာကုတဲ့တရားကြီးတယောက်ကျင်းသေးပေါ့ဆုံးတော့မယ်ဟိုကဆံဝင်တွေလည်းပြောတယ်အဲ့တော့မသေးခင်ဗုဒ္ဓဘာသာထုံးစံတိုင်းလှူခြင်းတန်းခြင်းတယ်ဘုန်းကြီးတပါးရှာတာတော်တော်မလွယ်ဘူးတဲ့တန်ခါဝေးတဲ့နေရာဆိုတော့နောက်ဆုံးမိုက်ထောင်ကျော်ဝေးတဲ့နေရာမှာတန်ခါတပါးရှိတယ်လို့သတင်းရတာဖုန်းနဲ့လိုက်လိုက်စုံစမ်းလိုက်တာတပါးသတင်းရလို့အရှင်ဘုရားခုချက်ချင်းလေရင်နဲ့ကြွလာပေးပါဗျာလေရင်ကလည်းဗစကားလို့ပေါ်တဲ့နိုင်ငံဆိုတော့တခါတည်းအဲ့တန်ခါကကြွလိုက်လာပြီးတော့အလှခံပေးပြည့်ရုပ်ပေးနည်းနည်းလေးတော့အာယုံရသွားတယ်နော်ကဲဒီမှာဘုန်းကြီးတခုပြောခြင်းပါတယ်အကြံပေးတာနော်ဒေဂန်နီးဘုန်းကြီးပြင့်ပြီးတော့တရားနာတာရဲ့ပြည့်ရုပ်တာရဲ့ဘယ်ဟာကောင်းလဲလူတွေကတရားနာလားပြည့်ရွတ်လားပြည့်ရွတ်ပါဘူးအဲ့တော့သူသေးကန်ဒီကိုကဒီလိုလှုပ်ပေးလိုက်တော့ကိုသေးကန်ဒီမှာသူတို့ကလည်းဘုန်းကြီးပင့်ပြီးပြည့်ရွတ်ပေးပါသလိုပြည့်ရွတ်တန်ကြားရင်ကိုကလည်းဘလို့စိတ်ထက်ပြက်အဲငါတော့သွားတော့မယ်ဆိုပြီးတော့ပြည့်တဲ့ရွတ်ကုန်ပြီစိတ်ကောင်းမလားကောင်းပါဘူးအဲ့တော့သူနဲ့တိုက်ဆိုင်တဲ့တရားလေးဟောပြတာကပိုကောင်းတယ်တဲ့နော်ဒါမြင့်ပင့်တဲ့တန်ခါကလည်းသူ့အချောင်းသိတဲ့တန်ခါမျိုးဖြစ်ဖို့အရေးကြီးတယ်နော်သူเจ้าသိတဲ့တန်ခါဆိုရင်လူနာအခြေအနေကြည့်ပြီးတော့သူကဘာကြိုက်တတ်တယ်ဘယ်လိုတရားမျိုးနှစ်သက်တယ်ဘယ်တရားမျိုးဟောပေးမှမကြိုက်ဘူးလဲကြိုက်လားဘုမတိဘာမတိတန်ခါပင့်လို့ရှိရင်လည်းပဲအကျိုးရှိနိုင်တာရှိတယ်လို့ပဲတန်ခါကသူကြိုက်တာမှမကြိုက်တာမှဘာမှမသိကြုံရတန်ခါပင့်လိုက်တော့ပြောချင်ရပြောသွားတယ်လူနာနဲ့မကြိုက်ဘူးဆိုလဲတအားကြီးတော့အကျိုးမများဘူးနော်အဲ့တော့ဘုန်းကြီးကတော့ပရိတ်ရွတ်တာထက်တရားနာတာပဲကြိုက်တယ်နော်တလုံးလေးနှလုံးလေးဖြစ်ဖြစ်တတိပေးစကားတတိပေးတရားလေးဟောပြန်ဒါဆိုကောင်းတယ်နော်ဒါပေမဲ့လူတွေထုံးစံအလဲနဲနဲမှကြားလို့ကြားညာဆိုပြီးတော့ရွတ်တာရွတ်ပါအရှင်ဘုရားတဲ့ဆိုဘုန်းကြီးတွေလည်းပါလို့ရွတ်ရတာဗောဟိုလူနာလည်းအင်းငါတော့ငါလှုပ်တယ်လို့လှုပ်ပြီနော်ငါလည်းဒီလိုလှုပ်ခဲ့တာကိုတေကနေပြီဆိုဘုန်းကြီးပင်ပြဲရွတ်ဒီလိုလှုပ်ခဲ့တာတော့အခုကိုယ်လည်းပြဲရွတ်ပြီဆိုတဲ့ကအချိန်နေရဒိမဟန်တော့ဘူးဆိုပြီးတော့ရွတ်တာဆိုတော့လူနာစိတ်တက်ကြသွားနိုင်တယ်เนาะအေးဒါကြောင့်တန်ခါဖူးတရားနာတာကောင်းတယ်သို့တော့တန်ခါဝေးတဲ့အရက်မှဖြစ်ရရင်အဆင်မပြေဘူးတဲ့เนาะရောက်နေရင်မြို့မှနေရင်တောမှတရားတာတွေလည်းရှိတယ်เนาะတောမှနေရင်မြို့ပေါ်သေးလို့ကိုယ်နဲ့မသိတဲ့တန်ခါတွေနဲ့ပင်းရမှာအခက်ခဲတွေနဲ့အခွင့်မကြုံတာတွေလည်းအများကြီးပဲအခွင့်ကြုံနိုင်တာလည်းရှိတယ်တဲ့ဒါမြင်လို့ရှိရင်ဒီနှမျိုးဟာသိတော့မသေးကြဘူးเนาะအသေးချာဆုံးနီးလေးတစ်ခုဘုရားကဟောပေးတယ်ဆိုလိုက်နာပီတရားနာပီတရားပြန်ရှုပွားပြန်ရှုပွားပညာတစ်မျိုးဒီပညာတစ်မျိုးဒီနာပီတရားနာပီတရားပြန်ရှုပွားပြန်ရှုပွားပညာတစ်မျိုးဒီပညာတစ်မျိုးဒီမသေးခင်ကောင်းစဉ်တည်းကဘာလို့ပါတရားနာပါတဲ့တရားနာပါတရားကျင့်ပါเนาะနာယုံနဲ့မပြီးဘူးเนาะနာယုံနဲ့ပြီးလားဘာလို့အောင်မလဲကျင့်အောင်မယ်တရားလဲနာပါတရားလဲကျင့်ပါတချို့ကလဲအာဒီတရားတွေတို့သိပြီးသားပဲဆိုမနာပဲနေတတ်ကြတယ်เนาะတရားမနာတာမှန်လားမှားလားမှားတယ်တရားနာမယ်เนาะတရားနာပြီးရင်ဘာလို့အောင်မလဲကျင့်ပါတဲ့နာတယ်ကျင့်တယ်နာတယ်ကျင့်တယ်အလေးကျင့်လေးဖြစ်ထားတော့တေဂန်နီးရောက်လို့ရှိရင်ဖယားမရှိလဲမပူရတော့ဘောင်းကြီးအနားမှမရှိလဲကိုနာပြီးတဲ့ကကိုကျင့်ပြီးသားတရားတွေပြန်နှလုံးသွင်းကျင့်နေရင်ကိုအာယုံနဲ့ကိုမရဘူးလားရတယ်ဒီတော့တရားဓမ္မတွေစိတ်ရှင်ကိုလန့်ခန္ဓာစွန့်တုံးမှတရားလဲနာပါတ
တရားလေကျင့်ပါမကောင်းမှကြောင်းပို့တာမျိုးမလုံးနဲ့တဲ့နော်မကောင်းမှကြောင်းပို့တာကမျက်စိမကောင်းနားမကောင်းကိုပြောတာနော်မျက်စိနဲ့နားနဲ့တန်ခါဖူးတရားနာလောကမှာမျက်စိမကောင်းနားမကောင်းမှကြောင်းရောက်တော့ဟုတ်ဒီပတ်တိလည်းမလုံးနိုင်ဟုတ်ဒီပတ်တိမလုံးနိုင်တော့အကျင့်လည်းအာမကောင်းလို့ရှိရင်သေကံဤကြတော့လေလွတ်သွားတတ်ပါတယ်တဲ့နော်ဒါကြောင့်ဘယ်အချိန်ကြောင်းသွားမှာစိတ်ရွှင်ကိုယ်လန့်ခန္ဓာစွန့်တုံအချိန်နဲ့အဲ့အချိန်ကိုဘယ်သွားမှာကြောင်းကိုသွားဘာလို့ရမလဲဘုန်းကြီးနဲ့အလပတလပထိုင်ပြောပြီးပြန်မှလားတရားနာမှလားတရားနာကိုကတရားနာတတ်တယ်ဆိုဘုန်းကြီးကလည်းဟောပေးလိုက်မယ်နော်ကိုကစကားပြောရတာပဲကြိုက်ရင်ဘုန်းကြီးကလည်းစကားပြောပေးလိုက်မယ်အဲ့တော့တပည့်တော်ကိုတစ်လုံးစားနှလုံးစားဆုံးမပေးပါဘုရားဆိုရင်မရဘူးလားရတယ်ဒါတော်တော်အရေးကြီးတယ်နော်ကို့အပေါ်လည်းမူတည်တယ်နော်ကိုကစိတ်ကတဲ့ဘုန်းကြီးကိုဒါလေးကြိုက်တယ်ဆိုရင်ဘုန်းကြီးကလည်းအဲ့ဒါလေးဟောပေးမှာပေါ့နော်ကိုကအဲ့ဒါမကြိုက်ဘူးဆိုရင်ဘုန်းကြီးကလည်းမဟောပေးတော့ကိုယ်အတွက်မရှုံးတာရှုံးတယ်ဒါကြောင့်မလို့ဘုန်းကြီးเจ้าကိုသွားတယ်ဆိုတာအမျက်ရဖို့သွားတာတန်တရာအတွက်အမျက်ရဖို့သွားတာဒါကြောင့်เจ้าသွားလို့ရှိရင်ကိုယ်အတွက်တစ်ခုတစ်ခုတော့ပြန်ပါခဲ့ရမှာเนาะဒါနဖြစ်စေသီလဖြစ်စေဝေယဝစ္စဖြစ်စေဘာဝနာတရားပဲဖြစ်စေတစ်ခုတစ်ခုပြန်ပါလိုက်ရင်เจ้าသွားအကျိုးနတ်တယ်เนาะကဲဒါကြောင့်မလို့ဦးဇင်းတို့ဒကာဒကမတွေတေကန်နီးမှာကျင်းသေးတာကတော့ဘယ်အရမှသေးသေးလေပေါ်မှာပဲတေတေရေထဲမှာပဲတေတေမြေပေါ်မှာပဲတေတေကိုကကြိုတင်တရားနာပြီးကျင့်ထားမယ်ဆိုရင်မကျင့်သေးဘူးလားကျင့်သေးလားကျင့်သေးတယ်ဒါကြောင့်ဘုရားကနာပြီးတရားပြန်ရှုဘွားသေညာတစ်မျိုးဒီတဲ့နာပြီးတဲ့တရားကျင့်ပြီးတဲ့တရားတွေကိုသေကံဤပြန်နှလုံးသွင်းကျင့်အဲ့ဒါဆိုလို့ရှိရင်အသေးကောင်းတယ်တဲ့ကဲဒီပရိသတ်တွေကပထမဒုတိယတတိယသုံးနည်းထဲမှာဘယ်နည်းကိုကျင့်သွားမှာတတိယနီးကိုကျင့်သုံးရမှာเนาะပထမနဲ့ပထမကမရှိတော့ဒုတိယကမသေးကြအောင်တတိယကကျင့်သေးတယ်เนาะနေရည်ထက်ပေရည်ခက်တယ်ခက်လို့မလုပ်ရင်လည်းဘယ်တော့မှမလွယ်တော့ဘူးเนาะအဲ့တော့နေနေတုံးမှသေဖို့အတွက်တခါတည်းပြင်ပါတဲ့ဒီမှာလူတွေရဲ့ထုံးစံတစ်ခုဘုန်းကြီးပြောပြမယ်အသက်ကြီးရင်တငယ်ပြန်တယ်မရှိဘူးလားအသက်ကြီးရင်တငယ်ပြန်တယ်ဆိုတာအပြင်းမန်းကကြည့်ရင်ဘာမှမဆုံးဘူးเนาะတငယ်ပြန်တယ်ခလေးဘွားကပုံစံမျိုးတောက်တိတောက်တဲ့ရှောက်ပြောဒီလောက်ပဲเนาะဒါပေမဲ့လို့တငယ်ပြန်တယ်ဆိုတာတွေးကြည့်ရင်တော်တော်ကြောက်ဖို့ကောင်းတယ်ဘာဖြစ်လို့လဲတငယ်ပြန်တယ်ဆိုတာငငယ်တုံးကဟာတွေကိုပြန်သတိရတာပြီးတတ်တဲ့အွယ်ရောက်မှလှုပ်တဲ့ကုသိုလ်တွေသတိမရတော့ဟောအိုးပုတ်ကြိုးရုပ်ပလုတ်တုတ်ဖြူဖြူတောက်တုတ်ဖိုးဝါရုပ်ဆိုတာအဲ့ဒီအွယ်ကကစားခဲ့တဲ့တောက်တိတောက်တဲ့ဟာတွေအကုန်ပြန်သတိရတာနော်တခါတော့ကသက်80အဖိုးကြီးနှစ်ယောက်ညီအကိုအမွာဘူးကရုံနဲ့တုံးထားတဲ့ဘောင်းမီတို့ဝတ်ပြီးတော့ဘောကန်နေတာ80လမ်းမမှာအဝေးရဲ့လမ်းညီမြင်လိုက်တော့ရိုးရိုးပဲလူငယ်တွေကန်းနေတယ်ထင်တာစုတ်ကျဲအင်ကြီးနဲ့အနားရောက်တော့မှမျက်နှာကြီးရင့်နေဟာဒီလူတွေအသက်ဘယ်ချိန်ရှိပြီလဲဟာတဲ့ဘောလုံးကန်နေတုံးဆိုတော့80ကျော်ပြီဗျာတဲ့အခုတငယ်ပြန်နေတာအဲ့ဒါညီကိုနှစ်ယောက်ဘောပြန်ကန်နေကြတာတဲ့အဲ့တော့တငယ်ပြန်နေဆိုတော့နာမည်အနေနဲ့တော့လောကဖြစ်ရောဖြစ်စဉ်တခုမစိုးဘူးထင်ရပေမဲ့ဓမ္မအနေနဲ့ကြည့်လိုက်လို့ရှိရင်ကောင်းတာတွေကိုသတိမရတော့ဘဲနဲ့ငယ်စဉ်ကတောက်တီးတောက်တဲ့ဟာတွေသွားပြီးတော့သတိရတာအဲ့သတိရတဲ့အတွက်သေကံနီးမှာကဲကိုယ်တို့အာယုံပြုတ်ဖို့လွယ်အောင်မလားဒါမြင်တငယ်မပြန်အောင်ဘာလုပ်မလဲတငယ်ပြန်နေဆိုတော့သတိလွတ်တာနော်သတိမလွတ်အောင်ကသတိလုတ်လုတ်ပေါ့နော်တရားအထုတ်တယ်ဆိုတာဘာလုပ်တချို့ဆရာတော်ကြီးတွေ80 90ရောက်တဲ့တစ်ချက်မှသတိမလွတ်တာတွေရှိတယ်နော်အခုဘုန်းကြီးเจ้าမှာကပ္ပရာကြီးတယောက်ရှိသေးတယ်ဓမ္မတုဒ္ဒဆရာတော်ကြီးလက်ထက်တဲ့ကဘုန်းကြီးနဲ့တခါတလေရည်စရာမောစရာပြောရတယ်ဘာဖြစ်လို့လဲ तू อ่ะပထမတော့ငါဟိုးတော့ငါနာမည်ကျော်ခဲ့တဲ့တပိတ်အိုင်တော်ရဆရာတော်ကြီးနော်အဲအဲ့ဒီဆရာတော်ကြီးရဲ့ကပ္ပရာအဲ့ဒီကနေပြီးတော့ဓမ္မတုဒ္ဒဆရာတော်ကြီးတရားဟောထွက်တော့ဓမ္မတုဒ္ဒဆရာတော်ရဲ့ကပ္ပရာအဲ့ဒီကနေအခုတေတကုဆရာတော်အစတော့ကတိရကူဆရာတော်ရဲ့ဘွဲကတပည့်အိုင်ဆရာတော်လို့ခေါ်တာနော်အဲ तू ကလည်းအဲ့တပည့်အိုင်တော်ရနာနေတာဟိုကပ္ပရရအဲ့တပည့်အိုင်ဆရာတော်ကို၄နှစ်လောက် तू ကပ္ပရလိုက်ပေးတယ်လိုက်ပေးပြီးတော့နောက်ဘုန်းကြီးတစ်ပတ်နှစ်ပတ် तू ပြုစုပေးသေးတယ်အဲ့တက်ကတပည့်အိုင်ဆရာတော်တစ်ပါးပဲကျန်တော့တယ်ကျန်တဲ့ဘုန်းကြီးကအကုန်ပြန်တော်မူသွားပြီပြန်တော်မူသွားပြီဆိုတော့တခါကြီးကလည်း
အသက်ရှည်တခါကြီးပေါ့အဲအသက်ရှည်တခါကြီးကတပိတော့လက်ထဲမှာပြန်တော်မူတဲ့ဘုန်းကြီးတွေအများကြီးရှိပြီဗျာတဲ့ဘုန်းကြီးနဲ့လိုက်တာလဲသူက၈နှစ်၉နှစ်လောက်လိုက်တယ်လိုက်ပြီးတော့ခုတော့အသက်ကြီးလို့ကြောင်းမှာပဲတရားအထုတ်ခိုင်းထားတယ်တရားလေးနဲ့နေတရားလေးနဲ့သေပါလို့အဲ့လိုပြောပြီးတော့ကျောင်းဆောင်လေးတစ်ဆောင်နဲ့သူ့ကိုတရားအထုတ်ခိုင်းရတယ်သူကလည်းနေ့စဉ်နေ့တိုင်းတရားလုပ်ပါတယ်အဲ့ဒါသူနဲ့ဘုန်းကြီးနဲ့ရည်စရာပြောရင်းနဲ့ဘုန်းကြီးတပိတော့လက်ထဲမှာဘုန်းကြီးတော်တော်များများပြန်တော်မူသွားတယ်နော်တဲ့ဥညာနေတရတပါပဲကျန်တော့တယ်တဲ့သူကအဲ့လိုပြောတော့ကဲဘုန်းကြီးနဲ့တခါကြီးနဲ့ကန်ချင်းပြန်ရမှာပဲလို့ဘုန်းကြီးကန်နေရင်တခါကြီးလက်ထဲမှာပြန်တော်မူလိမ့်မယ်ဘုန်းကြီးကံကောင်းရင်တခါကြီးအရင်သေးလိုက်မယ်နော်လို့အဲ့လိုပြောပြတော့ तू ကတင်ပါဖျားတဲ့ခုထိတငယ်လည်းမပြောင်းဘူးတတိလည်းမလုပ်ဘူးနော်တနေ့ကိုအ ਨੇ ဆုံး၅ချိန်တရားထိုင်တယ်တရား၂ခွေနာတဲ့စာအုပ်၃နာရီဖတ်တယ်ဂျန်တဲ့ချိန်တွေမှာဇင်းကြံရှောက်ပြီးတော့ဝေယဝိဆတ်လုပ်တယ်တပြက်စီလဲတယ်အမိုက်ကောက်တယ်အကုန်လုံးလုပ်နေတော့အဲ့ဒါဟိုးတပိတ်အိုင်မူလဆရာတော်ဘုရားကြီးလက်ထက်တက तू တရားလုပ်ခဲ့တာကိုတရားလုပ်တဲ့လက်ကျင်အားကောင်းတော့တတိအားကောင်းတယ်တတိအားကောင်းတော့တငယ်မပြန်ဘူးတဲ့နော်တငယ်မပြန်ခြင်းဘာလို့ရမှာလဲတရားအားထုတ်နည်းနည်းလေးမစိုးမပုတ်အားထုတ်ရမှာလားများများကြီးအားထုတ်ရမှာလားမစိုးမပုတ်ဆိုရင်ရပါမလားမရဘူးဘုရားဆွံ့တော်တင်တယ်လို့မလုပ်နဲ့နော်ဟောမှန်လားပါဘုရားတဲ့ဘုရားဆွံ့တော်တင်တော့အများကြီးတင်လားနည်းနည်းလေးလားအဲ့ဒါလက်တတိထားနော်ကိုကြတော့တပကန်ကြီးစားပြီးတော့ဘုရားကြတော့လက်သေးဆုံးတော့ကလေးတခါတလေဟင်းမကျက်လို့ဆိုထင်ရခလေးနဲ့ကတ်လို့ကတ်အုံသီးစိမ့်နဲ့ကတ်လို့ကတ်ဒါတရားလည်းရှိတယ်နော်မြောင်ချက်ပါလို့နမောရေဘုရားအိမ်မှာတရင်သုံးရတာဆင်းရဲတယ်နော်ကဲဒါကလမ်းကြုံလို့ပြောပြတာပါဘုရားကိုဆုံးတော်ကတ်ခြင်းလို့ရှိရင်တတ်နိုင်ရင်တော့တပိတ်နဲ့ပေါ့တပိတ်ထဲမှာဘယ်နှလုံးစာထည့်မလဲ49လုံးဘုရားက49လုံးဖုံးပေးတာနော်အဲ့တော့အပြည့်ဆိုတော့ကဲနှမျောလားဘုန်းကြီးပြောဒိဋ္ဌံတေနိဗ္ဗုတေသာပိသမေစိတ်တေတမံဖလံစေတောပဏိတိဟေတုဟိတတ္တခိသံတိတုတ်ကတိတတ်တော်ထင်းထင်းတိရှိစင်မှာဖူးမြင်ရညမြတ်ဘုရားနဲ့ပရိနိဗ္ဗာန်စံဝင်ပြီးတဲ့ရုပ်ဘွားဆင်းတုဇေဒီပထိုးတွေမှာစိတ်ထားတူရင်အကျိုးပေတူတယ်မှတ်ထားနော်တတ်တော်ထင်းရှားဘုရားနဲ့ရုပ်ဘွားဆင်းတုတော့စိတ်ထားတူရင်ဒါမြေအိမ်ရဖះကိုဆင်းတုတော်လို့သဘောထားမလားတက်တော်ထင်ရှားဖះလို့သဘောထားမလားတက်တော်ထင်ရှားဖះဆိုရင်49လုံးမနှမျောလောက်ပါဘူးเนาะအဲဆင်းတုတော်မလို့မလေးဖះကအတွေ့အစားတာမဟုတ်အငွေ့စားတာအငွေ့စားတာသူတို့မြင်တာကြားလို့တောက်တိတောက်တက်လျှောက်ပြောเนาะနည်းနည်းပါးပါးလေးကအေးတပားစာပြည့်မြအောင်အ ਨੇ စုံဘုန်းကြီးတပားဆုံးကတ်တဲ့လောက်တော့ကတ်တာကောင်းတယ်เนาะအဲ့ဒါနေတိုင်းတက်တော်ထင်ရှားဖះကိုဆုံးကတ်တယ်လို့အကုသိုလ်ရပါတယ်တဲ့เนาะကဲဒါကလမ်းကြုံလို့ပြောပြတာပါနေရဲထဲသေရဲခက်တဲ့တေကဏီကာလမှာရင်ဆိုင်ရမှာအဲ့ဒီချိန်မှာမြတ်စွာဘုရားကဟောထားတာရှိတယ်။အိုဘေးနာဘေးတေဘေးဟာဘသူမှမကဲနိုင်တဲ့ဘေးတဲ့နော်။ငါတေကဏီဘီငါယောဂနင်တို့မျှဝေယူရင်ငါလက်သက်တာမယ်အသက်လက်ရှင်တာမယ်ပေးလို့ရလား။အဖေကိုစားသားတို့သမီးတို့တေဘရစီလို့တောင်းယူလို့လည်းမရဘူး။ကိုဘေးကိုကိုရှင်းရမှာတဲ့နော်။ဒါကြောင့်မလို့နေရည်ကိုလည်းကြိုးစားပါ။တေရည်အတွက်လည်းပြင်ထားပါเนาะနေရည်ကိုလည်းကြိုးစားပါ။တေရည်အတွက်လည်းပြင်ထားပါ။တော်တော်အရေးကြီးလို့သတိပေးတာเนาะ။ဘာဖြစ်လို့လဲဆိုတော့လူတိုင်းဟာတနေ့တေချာရမှာနေ့တာနဲ့မြန်တာပဲกว่าတယ်เนาะ။တေချာရမှာတော့မုတ်ချချင်းတွေဖြစ်တဲ့အတွက်ဒီဘေးဟာမလွဲမသွေကြုံရမှာကြုံနိုင်ရင်တို့ဘယ်လိုရင်ဆိုင်မလဲ။ကိုယ်ကလည်းနေရည်အတွက်စူးစမ်းရင်းနဲ့သေရည်အတွက်ပြင်ထားမယ်ဆိုရင်သေကံဤဟာအစဉ်သင့်ဖြစ်နေတဲ့အတွက်တုံတုံမှုမရှိဘဲနဲ့ဓမ္မအာယုံနဲ့နှလုံးသွင်းရှုပွားသေသွားကြမယ်ဆိုရင်တမလွန်ဟာအပေတကားပိတ်တာကျင်းနေပါတယ်နော်ဒါကြောင့်သေရည်အတွက်ပြင်ဆင်စေခြင်းလို့ဒီတရားကိုဟောတာပြင်လဲပြင်ကြရမယ်နော်အပြင်ဆင်နိုင်ကြသဖြင့်အနေလဲချမ်းသာအသေးလဲချမ်းသာတန်တရာချမ်းသာဒုက္ခနဲ့ပြည့်စုံပြီးတော့အချမ်းသာဆုံးဖြစ်တဲ့နိဗ္ဗာန်ကိုလည်းရနိုင်ကြပါစေလို့ပတ္တနာစုပြုတရားဏိဂုံချုပ်ကြရအောင်ဗောရိယပစ္စယဟောတုဣဒံတော်ပုံညမင်္ဂလံပုံညပါကံသုတပံတုပမောဒံတုသဒေဝကံနောမြင့်မြတ်တာကြီးပါရမီယဉ်ကျူးစံနေတုတော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဣဒံပုံညမင်္ဂလံဗုဒ္ဓဝါကျတရားဒေသနာမြတ်ဩဝါကို
Naga mata piawa jai puamya cincang bamban cokok atau adi ikutu punya mengeladi. Boriya desa le ing kain desengko biayen suku tupu yen dam borinya i. Pesyo uban edya miya yu mocha jang kaumya do tau bandi hotu sensen matui pi bazedri. Idan punya bagensa bodawa jati ante dana miya o wago. Naga mata piawa jai puamya cincang bamban cokok atau adi ikutu punya mengelai po baga guli. Ba dewa gaga baman edya winya miya swata dua nanda madamya rodi. Tulabandu Shunlan jimye wakwan tong si dweta kato Piting we say ma tong le eitayong dwetu lomo Chinu ko ban ya yu nang ja baase gondari Tulada kosi kosi alo nyi le chita shunpion alo miyatu ya yu ja gombi le Pamorandu kosi na pyan loe sa pyan Pika chwe ma wan miyau nang ja baase gondari Wapamorandu Lupi dhamaka napi ba sato le tenne pya ma chen lomo Pyatarin ka ba dong aung Dada on liyan liyan mao bhi liyan wan miya wan da Patana aung su kha ka bhi liyan da du da aung na mei bhiyan Aung bhai tai do na in ja ba se gong da di Okay, a long tini niya po nyi Tiya ma thai khai no no พ่อเนี่ยตะเนี่ยโหตึงเสียเปลี่ยนมาဖြစ်တယ်အတွက်တန်မောတနိယနုမောတနာဆိုပြီးတော့ဝမ်းမြောက်ဖွယ်စကားပြောပြီးရေးစက်ချပြီးတော့သွားမှာเนาะဝါပန်နဲ့ရက်ကပြည့်သွားပြီး၆ညပဲနေကောင်းတယ်ဆိုတော့ဘုန်းကြီးက၆ညဟောပြီးသွားဆိုတော့ဒီညတင်เสียมาเปลี่ยนအိမ်မှာရမှာဖြစ်တယ်အတွက်ညသွားလာဆင်ပြေအောင်เนาะ Jadi caya lawa pun no, dema mesui tidur sembang rumah. Siapa piaji ye, konenya ada ni. Dema nubat na lebih tiak ma, dema puja ludongwi setundeng li tau siapa ni kone secap cipareshi. Tuhi payu siapa piaji i. Dema puja ludongwi pe apa ma. Lurame usuzugo lekhan ya yuyen siyaro piyaye kapiya taraka phi u aung jo tei ma lagao dhamma puja nawa kama ludongwe mya ko pe a ludan nai yan tadana ye win yi thana ma uzi iya shi uso uwa phaiman naka phyu ba de shin อาตุตาตุตาลูเสียรอရှင်พญาอีก้าวมุอสุสุด้วยอศีตนาจิ้นภิญยีเซฉะเตียชี้ญิ่นเนาะเป้บายันฉีรอซงอุคขะอยู่ชอกทาอัปปาริရှင်พญาแกยีเซมะฉะเกพ่อยีสกาลีเนเนเปาะบาเมดีธรรมตะเป็นเนปัดเตปิ่ดอพ่อยีโน ခုနညတိုင်တိုင်ဟောခဲ့တယ်ရည်ရွယ်ချက်ကဝိပဿနာတရားကိုလူတိုင်းအလွယ်တကူအားထုတ်တတ်စေခြင်းလို့ဒီတရားဘွဲ့ကိုဟောပြတာเนาะမှန်ပါဗျာဘုန်းကြီးတို့ကြောင်းတိုက်တဲထားတော့ပရိယတ်တိအတွက်လည်းဘုန်းကြီးတို့စွမ်းဆောင်လောက်ကင်ခဲ့ပါတယ်ပฏิပတ်လေဗယ်တရားစခန်းတွေနေလက်ဟောပြောပြတာပြီးတော့အားထုတ်ခိုင်းပါတယ်အကြောင်းမှတန်ဃာတွေရှိတဲ့အတွက်တနစ်ကိုနှစ်ကြိမ်တရားစခန်းပဲဖွင့်နိုင်ပါတယ
တိုင်းတချို့ကလည်းရှင်ပြဟောပြတာရှင်းတဲ့အတွက်တပြိတော့တို့အလွယ်တကူမှတ်ယူတရားရှုမှတ်ရတာလွယ်ပါတယ်ဗျာ။နောက်တချို့လည်းပဲဘုန်းကြီးဒီတရားဓမ္မတွေကိုဟောပေးဖို့အဲညာတရားဘွဲတွေရက်ွက်မှာဟောရတာသူ့လှူဒါန်းနာနဲ့သူဆိုတော့ကန့်ညီအောင်ပဲဟောပေးရတယ်ဝိပဿနာဟောလို့တိတ်အဆင်မပြေနိုင်ဘူးဆိုတော့အရှင်ပြအဆင်ပြေတယ်လို့ဟောပေးပါဗျာ။လူတွေမှာဝိပဿနာကျင့်သုံးသူတွေကျင့်သူတွေအများကြီးရှိပါတယ်။တချို့ကလည်းဘုန်းကြီးတရားတွေနာကြပြီးတော့ဝိပဿနာရှုနည်းပွားနည်းအထုတ်နည်းတွေဘုန်းကြီးကိုအကြင်ကြင်လာမေး MRTV ဘုရားလည်းလွှင့်ပေးဖို့သူတို့စူးစမ်းပြီးတော့ရှောက်ထားကြပါတယ်အ
Ado dagaragamari madalu ade titiya lugo ngalu me lo seka ayong piude. Elo ayong piude alio zoave AKH company guang jo heine. Uang mo doken tanu kumuro koyero dama meisue puet dama kide puet. Didamayoma uzi uzang lo jare. Pumu sumentone tanra ye tana. Wondamia alo, wine won't be the season, sound yet a dwe. The ya a lube, peace home dware, alo, wam yausia, macauna. Ponygale, lo and nede, we badanago, ludam bealo, wandare. The garagamare le, di zaya, we badana, damago, tiguinalo, wandare. Eri lube, pimia, alo, wine won't sound yet jare. D, Adam Vinsan yao. Net the gua along the garagamari hale pony slew the loo through le ludababe no a ludaga ludema de ya luga a mia so ne kona pomune tain zagabio yene e di payman yi sao like da the garagamari dodo a mia jesu mia doa vi lo babilo le molo le lo chan chan da da ne di tema de ya na gwen yaro di payman yi sao like da go ga ဝိနည်းရတရဝါတွေအတွက်အများကြီးကိုတရားဓမ္မအသိဉာဏ်တွေပေးနိုင်တဲ့နေရာဌာနကြီးဖြစ်သွားတဲ့အတွက်အင်မတန်ဝမ်းမြောက်ဖို့ကောင်းပါတယ်လို့ဝမ်းမြောက်ဆရာစကားပုံမှုနဲ့လည်းဘုန်းကြီးပြောလိုက်ပါတယ်အခုဒီမှာတရားနာပရိသတ်တွေတချို့လည်းပဲစောစောနာပြီးတော့ရောက်နေရာယူအပေါ်လေးသွားတာကအစကိစ္စလေးတွေရှိတဲ့အတွက်အဲ့ဒါယေစီလိုအပ်တယ်အဲ့ဒါဘုန်းကြီးကယေစီတစ်ခုသုံးသိန်းချံ လူလိုက်တယ်အဲ့ဒါတရားဂမအားလုံးရဲ့လူပဲเนาะမှန်ပါဗျာတရားဂမအားလုံးကလူလိုက်တယ်ကိုယ်လည်းသုံးပြုသလိုတပြည့်တပြည့်တရားနာပရိသတ်တွေလည်းအသုံးပြုလို့ရအောင်ကဲနောက်တစ်ခုဘုန်းကြီးထပ်ပြောပြပါမယ်ဘုန်းကြီးတို့ပရိယတ်တိစာတင်တိုက်တီထောင်နေဆိုတာဓမ္မဒုတ္တဆရာတော်ဘုရားကြီးရဲ့ဩဝါဒအတိုင်းတီထောင်နေဓမ္မဒုတ္တဆရာတော်ဘုရားကြီးကသင်ရင်းနဲ့ကျင့်ပါတဲ့တို့ကစာတင်သားပဲသင်ယူရမယ်အရ
မှာအဖုံးမပါတဲ့အိုးဟာအနေအမုံကြတဲ့အတွေ့ပျက်စီးလွယ်တယ်။အဲလိုပဲအကျင့်မပါတဲ့သင်ယူမှုဟာလည်းပျက်စီးလွယ်တယ်။ဒါကြောင့်မလို့သင်ရင်းနဲ့အဲ့ဒီမူလေးကိုချပြီးတော့ဓမ္မတုဒ္ဒဆရာတော်ကစာသင်တိုင်းတည်ထောင်တယ်။စာသင်တိုင်းတည်ထောင်တဲ့အတွေ့ဒီနေ့ဓမ္မတုဒ္ဒဆရာတော်မရှိတော့ပါဘူး။တက်တော်64နှစ်မှာဘဝနန္တန်ဆံမြန်းသွားတယ်။ဓမ္မတုဒ္ဒဆရာတော်ရဲ့တပည့်များဖြစ်တဲ့ပကောဆယ်မိုင်ကုန်ဓမ္မဒုဒ္ဒတောရသာသနာရိပ်သာဒေါက်တာအရှင်ပင်ကြီးတရဒါဘုန်းကြီးတို့နောင်တော်အကြီးဆုံးပဲဒုတိယကမော်ဘီစေကိန်တာရမအကြောင်းတိုက်ဓမ္မဒုဒ္ဒဒေါက်တာအရှင်စေကိန်တာနောက်တောင်စွန်းဓမ္မဒုဒ္ဒတောရမှာစာချနေတဲ့ဘုန်းကြီးဦးကေတဝါနဲ့ဒေါက်တာအရှင်ဝိမလအခုဘုန်းကြီးရဲ့ကျောင်းထဲမှာနေပြီးတော့ငငယ်လေးတည်းကစာပေပညာသင်ယူစီးဘူးအတူတကွကြီးပြင်းခဲ့တာဒီ၅ပါးရှိပါတယ်ကျန်တဲ့ဆရာတော်ထမတပည့်ခံပြီးတော့ကြောင်းတိုက်ခွဲတွေတီထောင်ပြီးသာသနာပြုတာတွေလည်းရှိပါသေးတယ်။အဲ့တော့ဘုန်းကြီးကတွေးကြည့်တယ်။ဆရာတော်ပြန်တော်မူသွားပေမဲ့လို့ကျန်တဲ့တပည့်တွေကသာသနာအလုပ်ကိုဆက်လုပ်ကြတဲ့အတွေ့အဲ့ဒီတပည့်တွေကပေးတဲ့တရားအသည့်ဒကာဒကမတွေမရဘူးလားရလား။အေးဆရာတော်မရှိပေမဲ့လို့ဓမ္မအသည့်ကိုလူတွေထံရောက်အောင်တပည့်တွေကဆက်လက်ပေးတော့စာသင်တိုင်းကြီးတီထောင်သွားတာကျေးဇူးများတယ်နော်။အခုဘုန်းကြီးလဲစာသင်တိုင်းတည်ထောင်တယ်တန်ခါစာသင်တိုင်းတည်ထောင်တာ9နှစ်ရှိပါပြီတန်ခါတော့ပေါင်း160ရှိတယ်အဲ160ကိုဘုန်းကြီးတို့ကတော့အရမတည်ထောင်တာဖြစ်တဲ့အတွက်စွန့်ခံဖို့ရာနေရာဝေးလွန်းလို့အာယုံစွန်းလဲချက်ကျွေးလိုက်တဲ့နေစွန်းလဲချက်ကျွေးလိုက်တယ်ကပ္ပိယကာရကတွေကတော့ညနေပိုင်းရောပေါ့အလုံးကပ္ပိယကာရကအပါဝင်ဆိုရင်ပြိတ္တ200လောက်အကြောင်းပါရှိပါတယ်အဲ့ဒါနေစဉ်နေတိုင်းချက်ပြုတ်ကျွေးပြီးတော့ဆွမ်းငံမထွက်ရတော့စာချက်ချိန်လဲပို့တယ်သူတို့စာပို့လုတ်ဖြစ်တဲ့တောရက်မှဖြစ်တဲ့အတွက်အာယုံနဲ့စိတ်သုံးတော့အာယုံနှောက်ရက်ကင်းတဲ့အတွက်သူတို့မှလည်းစိတ်သမารီရှင်းရှင်းနဲ့စာကြိုးစားရတာပို့ပြီးတော့အဆင်ပြေလို့တန်ဃာတော်တွေရဲ့ကျမ်းမာရေးတန်ဃာတော်တွေရဲ့ပညာရေးစာဥ္စာပေးဘောပင်ခဲတံအဲ့ဒါတွေအကုန်လုံးဘုန်းကြီးတာဝန်ယူပြီးတော့တန်ဃာအလုံးကိုထောက်ပံ့ပေးတယ်ရည်ရွယ်ချက်ကတော့ဓမ္မတုဒ္ဒဆရာတော်ဘုရားစာသင်တိုင်းတည်ထောင်တဲ့ပြန်တော်မူသွားတော့
မျိုးဆက်တွေကြံခဲ့တဲ့အတွက်လောကကိုဓမ္မအလင်းရောင်တွေမျိုးဆက်တွေကဖြန့်ဝေတယ်လို့ငါတို့လည်းငါတို့လက်ထက်ရောက်တဲ့အခါတို့ရှိကဆရာဆရာတွေတက္ကတက္ကတွေတာဝန်ကျေလို့တို့မှာသာသနာနဲ့တွေ့ကြုံတွင်ရတယ်เนาะရှိကဆရာဆရာတွေတက္ကတက္ကတွေတာဝန်ကျေတော့ဘုန်းကြီးတို့အထည်သာသနာတော်ကြီးမတွေ့ရဘူးလားတွေ့ရလားတွေ့ရပါတယ်ခင်ဗျာအဲဘုန်းကြီးတို့လက်ထက်မှာလည်းပဲဘုန်းကြီးတို့အပိုင်းတက္ကတို့အပိုင်းကတာဝန်ကျေရင်နောင်လာနောင်သားတွေသာသနာနဲ့တွေ့ရအောင်ပါတဲ့เนาะဘုန်းကြီးတို့အခုလိုတရားဓမ္မအသေးပွင့်တွေစားသုံးရတယ်လို့နောင်လာနောင်သားတွေလည်းစားသုံးပွင့်ရမှာเนาะအဲ့တော့ဘုန်းကြီးမရှိလည်းပဲနောက်ကတပည့်တွေလောကကိုဓမ္မနဲ့အလှဆင်ပေးနိုင်ဖို့လောကလူသားတွေကိုတရားဓမ္မအသေးဖြန့်ဝေနိုင်ဖို့သာသနာပြုပုဂ္ဂိုလ်များထွက်ပေါ်အောင်ပရိယတ်တိစာသင်တိုက်တည်ထောင်မယ်ဆိုတော့ဘုန်းကြီးလည်းစာသင်တိုက်တစ်တိုက်တည်ထောင်ပါတယ်ဓမ္မတုတ္တဒေါက်တာအရှင်ပိညေတရကရိတ်တာတီထောင်နေတရားဟောတယ်တရားပြတယ်ဒေါက်တာရှင်စေကိန်းနာကဟောလဲဟောတယ်သူလဲစာသင်တိုက်စာသင်တန်ကထိုက်လျောက်ရှိပါတယ်တောင်စွန်းဓမ္မတုတ္တတော်ရအကြောင်းတိုက်မှာလည်းပဲဆရာတော်ဘုရားကြီးတရင်သုံးသွားတဲ့အကြောင်းတိုက်မှာတန်ဃာတော်180နဲ့တရားဟောစာချသာသနာပြုလုပ်ငန်းတွေလုပ်တယ်အခုဘုန်းကြီးတို့လည်းတန်ဃာတော်160နဲ့စာသင်တိုက်လည်းဖွင့်လှစ်လို့အဲ့ဒီတန်ဃာတွေကိုလည်းတခါတည်းအကျင့်ပြီးသားဖြစ်အောင်ဝါစုလာပြကျော်တရက်ကနေ၈ရက်နေ့အထိနှစ်စဉ်နှစ်တိုင်းမှာတစ်နှစ်တစ်ကြိမ်စာချဘုန်းကြီးကစာအလုံးအာမထုတ်မနေရသင်ယူခြင်းနဲ့ကြင့်ကြံခြင်းကိုတခါတည်းတွဲပြီးတော့ကျင့်သုံးသွားခိုင်းပါတယ်ရည်ဝဲချက်ကတော့သင်ပြီးတဲ့အချိန်မှာအကျင့်ပါပါသွားတဲ့အတွက်သာသနာပြုလုပ်ငန်းတန်းပြီးတော့လုပ်လို့ရတယ်အဲ့တော့တခါတကမားတွေကိုတရားအသိဉာဏ်ဖြန့်ဝေပေးနိုင်တဲ့စာသင်သားတွေထွက်ပေါ်တဲ့သာသနာပြုစက်ယုံလို့ဘုန်းကြီးကသဘောထားပြီးတော့ဒီစာသင်တိုက်ကိုတည်ထောင်တာပါအဲ့ဒီတည်ထောင်တဲ့စာသင်တိုက်မှာအခုဓမ္မပူဇာတက္ကရာကမလှူဒန်းတဲ့ဒီပစ္စည်းလေးပါးကိုဘုန်းကြီးအသုံးပြုပေးမယ်နော်မှန်ပါပါဗျာတန်ဃာတော်တွေကြံကြံမှမှချမ်းချမ်းသာသာနဲ့စာပေပရိယတ်တိသင်ယူနိုင်ရင်ဘုန်းကြီးတို့လိုပဲသာသနာပြုနိုင်တဲ့ပုဂ္ဂိုလ်တွေပေါ်ထွက်လာအောင်ပဲအဲ့ထွက်လာတဲ့ပုဂ္ဂိုလ်တွေကသူတို့လက်ထက်သူတို့ဆက်ထမ်းလို့ရှိရင်လောကမှာဓမ္မအလင်းရောင်နေမပြန့်ဘူးလားပြန့်ပါပါဗျာပြန့်တယ်ဒါကြောင့်မလို့ဘုန်းကြီးကအဲ့ဒီတန်ဃာတွေအတွက်တော့ကိုယ်တဏ္ဍိုင်လေးပေါ့ဒီတန်ဃာတော်တွေအတွက်စာရေးတောက်ရေးရောပညာသင်ကြားရေးရောနေရေးထိုင်ရေးရောဝတ်ရေးရောကျမ်းမာရေးရောအားလုံးကိုတာဝန်ယူပြီးတော့လှုပ်ဆောင်ပေးတော့တန်ဃာတော်160ဟာချမ်းချမ်းသာသာပညာသင်ကြား권ရပါတယ်နောက်နေ့ကြလို့ရှိရင်လည်းအပါ40လောက်တိုးလို့200အဲ့ဒီနေရာမှာတော့ရက်တန့်ထားမယ်။ဘာဖြစ်လို့လဲတော့အရက်မှာနေစဉ်ချက်ပြုတ်ကျွေးရတာဆိုတော့200ဆိုရင်ကပ္ပယကရကနဲ့230လောက်ရှိရင်ဒီဝန်တာနေတိုင်းထမ်းဖို့ဆိုတာအေးချင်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 းလောရမယ့်အပိုင်းရောက်သွားပြီ။ဒီတရားဓမ္မကလည်းဘုန်းကြီးရည်ဝဲချက်ကရှုနေပွားနေအထုတ်နေကိုအိုးလွန်ခဲ့တဲ့တစ်နှစ်ကျော်လောက်ကဘုန်းကြီးအသက်စီဖို့ဖြစ်တော့ဆေးထိုးတယ်။ဆေးထိုးတော့ပျောက်သွားပါတယ်။ဒါပေမဲ့လို့ခန္ဓာကိုယ်ကငကိုလောက်ကျမ်းမာရေးကြန့်ခိုင်မှုမရှိဘူးချင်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 းအလုပ်လုပ်ရတဲ့အတွက်တကယ်ရွေမြတ်တစ်ခုခုချွတ်ချော်တိမ်ပါရင်နောင်လာနောင်သားတွေအတွက်ဝိပဿနာအနေနဲ့မှတ်တိုင်တစ်ခုကျမ်းပြီးတော့သူတို့လည်းနီးယူပြီးတော့ကြင့်ကြံတတ်ဖို့ဟောပြောတတ်ဖို့ကျမ်းမာရေးကောင်းစင်မှာငါလုပ်ပေးမယ်အဲ့လိုပြောလို့လည်းဘုန်းကြီးမြတ်မြတ်တိမ်မယ်တော့မထင်တော့ဘူးနော်မသေးဘူးဘုန်းကြီးငယ်ငယ်လေးတည်းကဆေးကုခဲ့ရတာဆိုတော့စင်စားကြည့်တယ်ငါအသက်50ထိနေရရင်ကံကောင်းလှမှဆိုပြီးတော့ကလေးတုန်းကတွေးခဲ့တယ်သက်18နှစ်ကစဆေးကူရတာကိုအဲ့ဒါ40ကျော်လောက်ရောက်တော့ကျမ်းမာရေးကတော်တော်လေးကောင်းလာတော့အောင်မယ်60လောက်နေရမယ်ထင်တယ်ဆယ်နှစ်တိုးသွားတယ်နော်ပုထုဇဉ်ပုထုဇဉ်စိတ်အဲ့ဒါမနစ်ကတနစ်ကကျမ်းမာရေးထဖောက်တော့အဲ50တောင်ပြည့်ပါမလားစိတ်ကဖြစ်သွားပြန်ရောအခုပိုးက negative မရှိတော့ဘူးလုံးလုံးဆင်သွားတယ်ခန္ဓာကိုယ်ကြံ့ခိုင်မှုအနေနဲ့ပြန်ပြည့်ဖို့ပဲလိုတယ်အဲ့လိုလေးဖြစ်တော့အမေ60လောက်ပြန်ရောက်မလားတခါတွေးပြန်ရောနော်ပုထုဇဉ်စိတ်အဲ့တော့ဘုန်းကြီးကမသေးခင်အတွင်းမှာလောကအတွက်ကိုလုံနိုင်တာလုပ်ပေးသွားဖို့ဘုန်းကြီးမရှိတဲ့နောက်ပိုင်းမှာလည်းသာသနာဝန်ထမ်းရှင်ရန်တွေဆက်လက်ရပ်တည်နိုင်ဖို့ရေတို့စီမံကိန်းရေရှည်စီမံကိန်းနှစ်ရချပြီးဘုန်းကြီးအလုပ်လုပ်ရပါတယ်ဘာဖြစ်လို့လဲနေရာကနေနေရန်ကုန်နယ်လဲအလှမ်းဝေးတယ်လို့တော်တယ်လဲရောက်နေတော့လူမရောက်သူမရောက်နေရာဖြစ်တဲ့အတွက်တန်ဃာတော်တွေသင်ကြားရတာတော့အာယုံတိတ်ဆိတ်လို့အင်မတန်ကောင်းတယ်အထောက်ရတာလဲအင်မတန်အဆင်ပြေတယ်သို့သောသူတို့ရဲ့စာဝတ်နေရေးကြတော့ဘုန်းကြီးပေါ်မှာလုံလုံမှီတယ်အဲ့တော့ဘုန်းကြီးကျမ်းမာရေးချွတ်ယွင်းခဲ့တော့သူတို့ဒုက္ခမရောက်အောင်ဆိုပြီးတော့ရေရှည်အတွက်ပါဘုန်းကြီးကြီးမှန်းပြီးတော့ဒီတန်ဃာတွေကိစ္စကိုဘုန်းကြီးဆောင်ရွက်ပေးတယ်အဲ့ဒီသာသနာပြုလုပ်ငန်းတွေမှာအခုတရားဓမ္မတွေ
လူတန်းတဲ့အလူဒါနဝတ္ထုကိုအသုံးပြုမယ်ငါတို့လက်ထက်ငါတို့လူတန်းထောက်ပံ့မှုနဲ့ဒါသာတန်ကားတဲ့ချမ်းချမ်းသာသာပညာသင်ကြားခွင့်ရရင်ငါတို့ရဲ့နောင်လာနောင်သားတွေလည်းဒီသာသနာတော်နဲ့တွေ့ရလေအောင်မယ်ဒါနသီလသမထဝိပဿနာကုသိုလ်တွေပြုခွင့်ရအောင်မယ်နိဗ္ဗာန်လက်မှတ်တွေယူခွင့်ရကြလေအောင်မယ်လို့တွေးလိုက်ရင်ဒီနေ့လှူရတာဝမ်းသာစရာမကောင်းလား ဘုန်းကြီးကိုယ်တိုင်လည်းဝမ်းမြဝမ်းသာဖြစ်ပါတယ်ဘုန်းကြီးရတရားလှူတာကိုအဲ့လိုဝမ်းမြဝမ်းသာအနုမောဒနာကထာအခုပြောကြပြီးတော့ဒီကောင်းမှုတွေရေစဲချအမြဝေမယ်နော်ဆိုလိုက်ကြအိဒံမေပုံညာအိဒံမေပုံညာနိဗ္ဗာနတ္တတစ္ဆယောတစ္ဆယောဟောတုပန္တေအရှင်မြတ်ဗျာမြတ်ဗျာမေအမကံ ခရီးတော်တို့ဤဣဒံပုံညာယနေ့ယခုတရားတော်မှန်လူတန်းရသောဒါနကုသိုလ်တန်ခါယီမံလူတန်းရသောဒါနကုသိုလ်သောတိယသောသီလကုသိုလ်ပြုလုပ်ရသော ဝေယဝိသကုသိုလ်နာကျွားမြားရသောဘာဝနာကုသိုလ်အစုစုသည်နိဗ္ဗာန်တ္တမိစ္ဆတံမြင့်ရမှန်သောနိဗ္ဗာန်၏ပစ္စယောရာချောင်းယောက်ျားကောင်းမြတ်သော အထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣမံပုညဘာကံဣမံပုညဘာကံဣကောင်းမူအဖို့ဘာကကိုသဗ္ဗတတ္တနံသမလွန်ဘဝပြောင်းသွားကြသောဥမြထွေ ဥယုဥယုဥအေဖေဒေါငွေတင်ဥယောခဒေါစိန်မုံတို့နှင့်တကွာဒေါစိန်မုံတို့နှင့်တကွာ30တပုံကျင်လီကုံသောလုံဆောင်များစွာတတဝါတို့အားဘာစေမအမြအမြ ပေးဝေငါဘာကုန်ဤအမေဟိကျွန်ုပ်တို့နှင့်တဟတူတကွာပုညဘာကံကုသိုလ်ကောင်းမှုအဖို့ဘာကကိုအနုမောဒန်တု ဝမ်းမြောက်နှုမောတာဒုခွန်နိုင်ကြပါစေကုန်တည်းကုသိုလ်အမြအမြအမြယူတော်မူကြပါကုန်တော်တာဒုတာဒု ကုသိုလ်အမြအမြအမြယူတော်မူကြပါကုန်တော်တာဒုတာဒုတာဒုကုသိုလ်အမြအမြအမြယူတော်မူကြပါကုန်တော်တာဒုတာဒု အလုံးကိုစိတ်နှပြဘေးရန်ကွာ၍ကောင်းကျိုးချမ်းသာလိုရာဆန္ဒတလုံးတဝါတိပြည့်စုံနိုင်ကြပါစေ။